Alo, namo dhamma. Ne piyashiko. Bilasekai. Balari bada yavare suva. Idame Ponya Bori Nyanata Piseyo Hodu Bande Shempia Me Piyarviro Idam Ponya Ikamudi Bori Nyanata Bori Nyanai Pisiyo Atau Abandi Odu Pyebhase Dadi Abhamadi Na Nambadita Nekanda Yang Shui Jin Chen Jin Dhani ma dhani dhu piyam dhwara, dhaya ma dhaya dhu piyam dhwara. Nagavaya dhinjyam. Arabhya mega bhaira yonle jini. Eri abhyam ma yirivari lao nira. Pyavya bhava piyam nyara. Adri inzada khanda ma yudhu nanduya. Yang ni dia tu bo, tadi ni saya saya susu, cile macam solusi, biasa ni saya masih. Banyak biasa saya masih dalam solusi. Ahau ni, yang ni sura, piau tua lah, piau sumbu. Yang tua yang sudah biru di ni ama adik-adik asal yang pula. Kalau yang tua yang sudah ada, ahau ni
यौना अहां किलिता रे ने ती सौखेरा लो दागो आलो तीजा बो ऐरी अद्दी को डिगने लावी रडी माशा पुई जा रा किलिता रे ने ती सौटे यो अहां ना अहां डे प्योसों दावी तमिये दो गु बालों मले सोचे नेजों बो तदा वरिया तदी तमादी पेन्या ने ดาวบลางาดันบุงาบาตระตรีวริยะตรีตมารีปัญญาเนยุทธิ์นันติติกูกูนิเทศมาตีสอดจาทีละบ่งนี้เลยเปลี่ยนเลยจริงก็รอกิริตันเนี่ยดีสอดได้ยุคอหังนาอหังนี่กูอดีตมาท้าไปแก ราวรียะตรีตมารีปัญญาเนี่ยดีสอดได้ยุติ่นันติติเนี่ยนิติแท้จริงแท้ไล่อุบสนิติบวาติตะคู่เสร็จจีเด็ดผู้ဒီကနေ့အားလုံးစုဝေးပြီးတော့လာရောက်အလုံးလုံးကြတာပဲလို့အားလုံးဒီလိုလေးခံယူချက်ပေါ့မိမိတို့ရဲ့ concept เมษสุราบาเลยรู้สึกยีรีซีเนี่ยซีนี่ได้ยีหาอเวกะจีเนาะมีจีหายีดุเตจีโหลทินเสียจ้องชื่อเลยมะนี่ก็ပြောแก่ได้สึกะมะเม็ดกะณะเนาะอสัยอเคยอลงอเคยซอลิดบ่ฮู้ အဲ့ဒါဆောလစ်ကြီးအစံကြီးဒုတိယကြီးထင်းနေရင်အဲ့ဒီအထင်ဟာအမှားပဲဒါကိုသင်ညာဝိပန်လာသအခေါ်တယ်အမှားမှားတာအမှားမှားတဲ့တပြိုင်နေတဲ့အသိပါမှားလာတတ်တယ်အမှားမှားအသိမှားမှုတို့နဲ့တပြိုင်နေတဲ့အယူဆလဲပဲမှားသွားတယ်ဘယ်လိုမျိုးမှားတတ်လဲအမှားမှားမယ် သင်ညာဝိပန်လာသအတိမာစိတ်တဝိပန်လာသအယူမာတော့ဒိဋ္ဌိဝိပန်လာသအဲ့ဒီအမားတွေနဲ့လာခဲ့ရတဲ့ဘဝဟာမြားလာပြီအမားတွေနဲ့ကြည်ကျင်နေခဲ့ရတဲ့နေတွေရည်ရွယ်ရှိလျားလာပြီအဲ့ဒီအမားတွေကိုဒီကနေ့အမှန်ပြင်ပြီးတော့မှန်သောလမ်းကြောင်းမဟုတ်ဘူးတတိနဲ့ရှောက်လမ်းရ ပညာတိဝိပန်လာသိဟိဩမာဒံတိပုထုဇနာဒေဓမေသမ္မတညာယမောက္ခန္တိမာရဗန္ဒနာပုထုဇနာငါးပြာအာယုံကမ္မကုံအညိဒိုက်မှာအကြီးဆိုင်လို့နေကြတဲ့ပုထုဇဉ်အများတို့သည်ပုထုဇနာပုထုဆိုအများကြီး အရေးများလေကိလေသာအများကြီးဇဏကဖြစ်စီတာကိလေသာအများကြီးထုတ်လို့နေတဲ့လူတွေကိုပုထုဇဏခေါ်တယ်အဲ့ဒါလေးမှတ်တာငါပါလေငါကိလေသာအများကြီးထုတ်နေသလားဒါပုထုဇဏအများကြီးထုတ်တာကနေနည်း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 ရှော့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 ပြီးတော့ထုတ်သွားအနေတကနမရူပပရိစေရညာဆိုတာလေ ဘုရားမိတ်ဆက်ပေးလိုက်။နာယုတ်သီးတန်တဲ့တပြိုင်တည်းကိရိတာတစ်ခုယော့သွားတယ်။မာယော့သွားလေသက်ကာယဒိဋ္ဌိသို့မဟုတ်အတ္တဒိဋ္ဌိယော့သွားတယ်။သထင်ရှားရှိသောကာယယုတ်နန္တို့၏အစုပေါင်း။ထင်ရှားရှိတဲ့ယုတ်တုနန္တို့၏အစုပေါင်းပေါ်မှာငါသူ အဲ့ဒီအယူဆကိုဒိဋ္ဌိခေါ်။ငါနဲ့သူကတကယ်မရှိဘူး။တကယ်ရှိတာကယုံနာ။အဲ့ဒါသထင်ရှားရှိသောကာယယုတ်တုနန္တို့၏အစုပေါင်း။အဲ့ဒီပေါ်မှာငါလို့မှတ်ပြီးတော့ယူတာကိုဒိဋ္ဌိပေါင်းလိုက်တော့သက္ကာယဒိဋ္ဌိ။နမရူပပရိစေရညံကိုမြားရလိုက်တာနဲ့အဲ့ဒီသက္ကာယဒိဋ္ဌိကဘာဖြစ်သွား?ဖယ်သွား။
အဲ့ဒါကြောင့်အလောက်ကိုဇနီးတရားလောက်ကြပြီဆိုလို့ရှိရင်ကိလေသာအများကြီးထုတ်လို့တဲ့လူဘဝဖြည်းဖြည်းချင်းဖြည်းဖြည်းချင်းကိလေသာတွေကိုရှော့ရှော့ပြီးတော့ထုတ်လို့လာနောက်ကျတော့ကိလေသာကိုလုံးဝမထုတ်လို့တော့ဘူးကိလေသာထုတ်လို့ချင်းကိုရလိုက်ပြီဆိုတဲ့အတွက်ကြောင့်နေတဲ့ပြည့်စုံတဲ့နော်အရိယာ perfect noble one ပြည့်စုံတဲ့အရိယာဆင့်ကိုတခါတည်းရဘုဒ္ဓဇနာငါးပြာအာယုကမကောအညီတိုင်းမှာအကြီးဆိုင်လို့နေကြတဲ့ပုထုဇဉ်အများတို့သည်ပညာတိဝိပ္ပန္နာသည်မြေယံအချက်အချမ်းသာွက်နှင့်နိသက်ဖွယ်သောစူးပိုင်သောဟုသဘောသိသိအကောက်အလိန်တရားတို့ကြောင့် မြေရန်အချက်ရှမ်းသာွက်နှင့်နှစ်သက်ဖွယ်နှောစူးပိုင်သောဟုလေးခုကိုကြည့်လိုက်တဲ့အခါကျတော့ခုနကမြေရစင်ဆင်းဆိုတဲ့နေရာလေးကိုမမေ့လိုက်မြေတက်ကိုဆင်းဆိုတဲ့နေရာမမေ့လိုက်မြေတက်ကိုခြေတော့ချက်ကြည့်လိုက်ခြေတော့နဲ့ရင်နဲ့ထိပ်ပြီးတာနဲ့တကယ်နဲ့ ထိလိုက်တဲ့ရည်သည်လွန်သွားပြီမြင့်တဲ့ကခြေတော်ကမနှုတ်မချင်းအသစ်သစ်ရည်တွေကတိုက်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 ပြီးတော့လွန်သွားကြတယ်လွန်သွားတာနဲ့အဲ့ဒီရည်တွေကအဟောင်းဖြစ်သွားပြီအသစ်တွေတောက်လျှောက်တိုက်ကိုဆင်းနေတဲ့အခက်အတန့်မှာမြင့်အစင်ပေါင်းဘယ်နှခုရှိပါလဲဆိုတာရည်တွက်လို့မရနိုင် အဲ့ဒါယုတ်တိနန်တွေကမြစ်တွေကရည်စည်းလို့သူတို့စီးနေတာအဲ့ဒါကိုဘာခေါ်လဲတန်တတိဘာခေါ်လဲတန်တတိဆိုတာ series ပေါ့နော် အစဉ်တန်းကြီး series of continuity of mentality materiality consciousness ပေါ့တာပေါ့စိတ်စိတ်တွေယုတ်တို့ရဲ့စီးသွားနေတဲ့အစဉ်အတန်းကြီးမြစ်တွေကရည်စည်းတဲ့အတိုင်း ခြေရောက်ကိုရေတွေကတိုက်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 ပြီးတော့ခြေရောက်ကိုတိုက်ခိုက်တိုက်ခိုက်သွားပြီးတဲ့ရေတွေကလုံးကလွန်လွန်သွားကြတယ်နောက်တစ်တိုက်တဲ့နေ့ရေတွေကအလုံးကအသစ်အသစ်ဖြစ်နေကြတယ်ဒါကြောင့်မြစ်တဲကိုနှစ်ခါဆင်းလို့မရဘူးမြစ်တစ်စင်းတဲကိုနှစ်ချိန်ဆင်းလို့မဖြစ်ဘူးမြစ်တစ်စင်းတဲကိုအချိန်ပေါင်းများစွာဆင်းနေတဲ့သဘောရှိတယ်အဲ့ဒါလေးကိုသိလိုက်တဲ့အချိန်မှာ ဥထုဇနာနော်ကိရိသာအများကြီးထုတ်လုပ်တတ်တဲ့ပုဂ္ဂိုလ်ကြီးဟာကိရိသာထုတ်လုပ်မှုတွေရော့သွားတယ်အဲဒါကြောင့်ရှေ့လွန်သွားတဲ့ရေကိုလည်းလှမ်းပြီးတော့မကြည့်ဘူးမရောက်လာသေးတဲ့ရေတွေကိုလည်းမျောပြီးတော့မကြည့်ဘူးစဉ်းစားကြရမယ်ဝိပဿနာဆိုတာဘာလဲနော်ထိခိုက်၍လွန်သွားပြီးတော့ခြေရောက်ကိုထိခိုက်၍လွန်သွားပြီးတော့ရေတွေကိုလည်း လိုက်မကြည့်ပါဘူးခြေတော်ကိုလာပြီးမထိခဲ့သေးသောရောက်မလာသေးတဲ့အထက်တဲကရည်တွေကိုလည်းလှမ်းမျောရွေးမကြည့်ပါဘူးခြေတော်မှာထိတိုင်းထိတိုင်းပုတ်တိုင်းပုတ်တိုင်းသောအဲ့ဒီထိခဲ့တဲ့ရည်စည်းကြောင့်ရည်စည်းကြောင့်ထိခဲ့မှုထိခဲ့တဲ့ထိခဲ့တဲ့မြင်မြင်မြင်သွားလို့ရှိရင်တဖြည်းဖြည်းနဲ့ပါလဲဆို clear vision ပမ္မဒသနာခေါ်တယ် ဟုတ်ကြည့်လိုက်အော်ဗုဒ္ဓရှင်တော်ရဲ့ဒါဒသနိကပေရပါဝက်စတန်ဒသနိကပေရပါအဲ့လိုအထိမလေးနဲ့ဒါအီစတန်ဒသနိကပေရပါအထူးသဖြင့်ဗုဒ္ဓစ်ဒသနိကကဲဒီနေရာမှာနော်တစ်ခုစီစေရဘုဇေတရားဘယ်နှပါ တတိသံဘောဇဉ်နှစ်ကဓမ္မဝိဇ္ဇယသံဘောဇဉ်သုံးဝရိယသံဘောဇဉ်လေးပီတိသံဘောဇဉ်ငါးပတ္တတိသံဘောဇဉ်၆ဥပေက္ခသံဘောဇဉ်ခုနှစ်သမာဓိ
Bosin Mohu, Bosin Sura Sazi. Sazi and a Bosin Mayo. And a Bosin. Yira Guga, Bagone, Mayibu, Badachene, Yira. I love Dija on Loja, no, Bawaha, Dija Makon. Mabibacha, no, Safis Leve, Apoyan Leve Lima. Mianibian Lima, no, Sidi Widalu, Maloja. Ye Mianibian, my waited at Siha, Apomada. Any was in the Yakunabama, Bozenga, Sura, Bodhi Inga, Borinya I. Inga yamya bohol. Orinya yaji jadi inga kona ba sumaya. Kudabago biomloba. Dhamma wisaya alo yola. Dhamma rogo si zitte nyanshi bori nyanye inga de kuya. Dhamma wisaya sura dhamma rogo walauta si zitta. Analyzing the dhamma. It is a faculty of the enlightenment. Damarago sees it tie, Babile, Eric Bogua, Borin and Goyabu lawyer. And I said, Damago sees it, Jira, Guna Yi, Dadama. Yi Sura Bale, Miji Sual, Bale. Tegu. Yamari go by shop with the gilema. Yamari soma. Mikare meliga sonenia. Mega meliga sonenia and yaw yawari. Sure. The vega, the yubiba, the vega, tibene, calabiba. No? Malika, and now vega, shivega, make up. And mega meliga shocked at no lay. Who don't jarry them? The yoke gomi mene, let chong li chong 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 Any movie body mega ladderless, booting negaja. Any moody mega ladderless, Belegala. Belega yiri mega ladderless, Yavriga Weber. The cycle, circle, continuous circle. No? Semebia Babina, Lenida. Asa Bemale. Pelega sadala, leader ga sadala, mooding ga sadala, mika meliga ga sadala, iyavari ga sadala. Beginningless cycle of a continuity of marile mind and meta. Nimiro ye bhava kandama, say siddhi yudhiga, elu lenira. Nebi Mimbu Belemere being a curry deadly. Ye guri bede ya, tingani panting. Liga don't like it. Ting diga gomo dela. Gomo jara matane and a yiriga abu saint trouble. Saint jala de yidi bokli di bong bong with a yizi young lady. Yizi johnny bono, chong choni bono, mi, miga belede yago. Doja gobi be a gong in debia. Lenida, no? Era Mugu, Kora, Samshi. Beginning legs, cycle of a continuity of mind and meta. And I did them, but what second we dug, got a got with a gun. Eat them, but what second, but what yam yam do cut sound like yet. Akaunshi jadandara veyon isse wunyi diga. Sakyal, saikyal. Anari anari wada gava gava sa shale yase ya bai bai machine nai li zwa daga.
Vedakaraka Vedakan Vedakaraka Pyudhu Mashu. There is no doer, no maker. Pyudhu Mashu. Khandhu le Mashu. Pyudhu Katta. No? Doer, maker, Gubamasa. Achao. So me that the cook. Nene, lene, yene, and look bamba. Neon yi yang babile, a copiat. Any a goa, a bodedo, molding a panting, and I will liga dumbo lego, mola yuara. A chowny daughter to bound it. Takuri bama pimship, no? Any neama, creator when loame, nea mashiva. Any of you go on seeing Dago, Mamma Tadana, Mamma Ditiko. God created you, Lucia, a kankanda, Majibi, Nan Lucia, kankanda, go. Meshibili. Erabu Shapuide, Nisaneha, Dada Dipta. Hola. We da garaga, we ragan. Dubu Sima, do cancer, who so young at that. Maya alayen ken le zwaraga du byu de du si man ne du khan ne nga khan ne du lout tha nga khan ya de dilu ko ma shi o a myin ga elo shin twa du byu si man du khan san hu so yan atta maya alayen ken le zwaraga neisa dukkha tubadehi Mia che chanda guene, nida bueno, supa y no devoro maleve, neisa male, seidau nire, duca male, seidau nire, dubale, seidau nire, adale, seidau nire, velemio seidau, neisa, mishu, duca, mishu, duba, duba será blessing, nida poesia, mishu, ada, And if you say though, white nets, not thonya, so era. And it leads you, say thumogo, mienago, thonya, thonya da, say de lu, kora. Mariamiga gango, tea town net. Nagajuna ye, thonya dan, madura lady, she. Arabiagi, dangaro, a dilip, no, voido, but it that. Every by your they ชิลียาตอบีน้าชุบตามาสุตุญญะตุญญะตะเสิทธุ์ทุ่งนี่บีบารีเสิทธุ์ทุ่งเนสาเยทุกขะเยทุบะเยอัตตะเยเบนะမျိုးเสิทธุ์ทุ่งเนสาทุกขะทุบะเตหิเมยังอัจฉะฉันตากวนเนนิดะปวนอสุปัยนอหุตบอติเถิงอกอเลยเตยารุจา เดี๋ยวนี้เป็นมันนี่ล่ะไอ้เราก็ยอมเปลี่ยนทาลูกนิสสะไม่ใช่หรอกเนาะปาเมนเนี่ยไม่ใช่เดเซโนปาเมนน่ะถ้าไม่มีอกลงก็ปาเมนเนี่ยลุกขึ้นทุกข์ไม่ใช่หรอกแฮปปี้เนี่ยถ้าไม่มีอกลงก็แฮปปี้เนี่ยลุกขึ้นฉันตาเลยลุกขึ้นทุกข์เพลสเต็นเตราไม่ใช่หรอก มันได้บ่เล่นน่ะเนี่ยญัณนาก็บ่รู้ล่ะยีเน่เสียอ่ะดิเมญนายีก็ติญญาเอ้ไล่ถ่าเนี่ยบ่ยีผิดตัวมันตายีผิดตัวเอ้อเราจะยีเสียเสียเนี่ยญัณนาติดเลยสิหาวตัวหลู่อธิปัญลุถ่าบ่อธิบยะเนาะเมญนาติดนี่บ่ญัณนายีเสียบ่รู้เลยดิรู้ดิรู้เอ้อเราจะ เด็ดเด็ดเอียวุฒิก็บ้าสิไนสาทุกข์ทุบะเตหิเมยังอัจฉะฉันตากวนเนนิดะปวนอสุปัยตอตะโพธุมาแล้วเวตองญะไม่ศีลลงลงสิทธิ์ทุ่งแก่ลีบีตะกาเอวังยิต้นเนดีนี่ดีนี่ตะนี่ตะยะตะนานเนี่ยมะกะสิทธิ์สวยถัดตะเลเสตาละยังปะติปะติอาถะสิทธิ์จันเมญเมญเดฐังเมญเมญ
Nibbhan Pwen Aung Malin Pong De Shusa Dai Pa Ve Gong Do Tati Mit Sura Bale No Yedi Yibau Kli Di Su Pong Ni La Miao Miao Sua Do Mi Yen Aim Dren Nen No Yedi Yibau Kli Di ตะคุณเนี่ยตะคุณที่สับพี่แล้วซีรีส์นี้ตะคุอเส้นตันนี้ตะคุบาพี่ตอซีเส้นตัวเมฆานี่นอกตะกาตัวเป็นเลยได้ยောက်တော့เมฆนามะไม่ရှိတော့ဘူးดีเยดีเยပဲเยก็တော့ดีเยပဲเป็นเลยได้ဝင်သွားတော့งานตัวได้ด้วยจ้ะดาอียาวรีก็ยีลุไม่ขอတော့อียาวรีนามะแลโหมาไม่ရှိတော့เป็นเลย เมลารุจวนารุจารุณีก็เป็นเลยเม็ดนี่ไปปูတော့อโคဖြစ်ပြီးอปอเต็ดตัวတော့ยีกุยีกุยโมเด่นเนี่ยยောက်ตัวပြန်တော့ไอ้တော့มาโมโมเด่นนี่ก็นี่เปลี่ยนจ้ะတော့บาเป้โมยั่วเลยเมียจี้นี่พอมาจ้ะก้งนี่พอจ้ะยีซีจองเลนี่ด้วยเอ้อน่ะนี่ป้องတော့ช้องเลนี่ช้องเลนี่ป้องတော့มาตะกาเมียหลุผิดละเปีย เป็นมาเลยตะเกอฉิเตียมาบาเลยเนาะเอ้อบ่อยรบริตากอ่ะอะนี่พลาสติกเยเบลินเนาะกุริมาชื่อตอกไปแล้วก็ยินเดียวซะไปปุ๊บเสยยงเปลี่ยนปุ๊บรีไซเคิลเสยอยู่ในจ้ะอี้จุบี้တော့เปลี่ยนทุบไล่တော့บกัญญาผิดฉิผิดละ ပကမျာတွေသုံးပြီးတော့ကွဲပြက်ကုန်တော့ပြစ်လိုက်ပြန်ဆက်ယူနေသွားတကလဲပတ်ပြီးတော့ပြန်ထုတ်လိုက်တော့ပလတ်စတစ်အိတ်ဖြစ်ချင်ဖြစ်လာပလတ်စတစ်အိတ်ဒီလိုက်ကောက်အမိုက်ဘုံတွေကကောက်ပြီးအမိုက်ဘုံကကောက်ပြီးဆက်ယူနေပြန်ဖို့ကြိုးပြီးတော့ပြန်ထုတ်တော့ပလတ်စတစ်ဘုံကြီးတွေဖြစ်ချင်ဖြစ်လာဒီပလတ်စတစ်ဒီပလတ်စတစ်စိတ်မတီးရယ်ပုံစံတစ်မျိုးပြီးတစ်မျိုးထုတ်ပြီးတော့ပြန
ေးလဲပတ်လာကိုနှချောင်းထောက်ပြီးတော့မမကြီးတွေသွားတယ်ဒီဇိုင်းကတစ်မျိုးပဲဘာနဲ့ပါလဲစိတ်စေတသိက်ရုပ်ပဲဆဲယုံနဲ့ပို့လိုက်တယ်60 90ကျတော့ပြေးပြီးတော့သူကလည်းဆဲယုံတစ်ခုတည်းသူဝင်သွားပြန်အဝိဇ္ဇာနဲ့တဏ္ဍာကံတို့ကနေပုံစံတစ်မျိုးနဲ့ပြန်ထုတ်လိုက်တော့လေးယောက်တော့ပြီးတော့ကန့်လန့်ကြီးသွားရင်သွားမယ်နောက်ကအမီးနဲ့ဒီစိတ်စေတသိက်ရုပ်ဒီသုံးမျိုးပဲမဟုတ်လားဒီဇိုင်းပြောင်းသွားတာဟုတ်လားအဲ့ဒီအကောင်တွေကိုသတ်စားလို့သိတော့ပြန်တော့ဝက်တွေရောချက်တွေရောသိပြီးတော့တခါအဝိဇ္ဇာတဏ္ဍာကံကနေပြန်ထုတ်လိုက်ပြန်တော့ဘုရားတစ္ဆာနတ်ပြည်မှာရောက်သွားတော့မဲစိတ်တွေချွေတွေနဲ့တပြောင်းပြောင်းနဲ့အယောင်တလဲလဲနဲ့ဆင်းလာပြန်ပုံစံတစ်မျိုးပဲဒီဇိုင်းပြောင်းသွားတယ်အခြေခံပစ္စည်းကတော့ပါလေပါလေစေစတဲ့သေယုတ်ကလျာဖြစ်ရှင်တော့မြောင်ကြည့်တာအဲ့ဒါသန္တရာဆိုတာအဲ့ဒီလူသွားတာပါပဲနော် recycle plus လေး recycle အတိုင်းမြင့်တဲ့ကရေတွေရဲ့ recycle ဖြစ်နေတဲ့အတိုင်းပဲနော်ဒီရေဒီရေပဲ6ရေလို့ခေါ်တယ်မြောင်ရေလို့ခေါ်တယ်မြင့်ရေလို့ခေါ်တယ်ပင်လယ်ရေလို့ခေါ်တယ်မိုးရေလို့ခေါ်တယ်ခေါ်ချင်တာခေါ်ရေပဲဒီလိုမဟုတ်လားအဲ့ဓာရီကိုမြစ်ထဲဆင်းကြည့်လိုက်တော့ဟာမြစ်ကြီးကတခုတည်းလို့ထင်နေတယ်အဲ့ဒီအထင်တွေမှားအနေဆက်နော်အချိန်တိုင်းမှာပြောင်းနေတဲ့သဘောကိုမပြောင်းဘူးလို့ထင်တဲ့အထင်ဟာအထင်မှားခဏတိုင်းခဏတိုင်းဘာဖြစ်နေပြောင်းနေမပြောင်းဘူးလို့ဘာကြောင့်ထင်တယ်လဲဆိုတော့မှန်တတိဖုံးနေမှားလိုက်ဘာဖုံးမနေ့ကအနတ္တကိုဘာဖုံးတယ်လို့ပြောတယ်ကဏဖုံးကိုတော့အနိစ္စကိုဘာဖုံးတန်တတိတန်တိဆိုတာစီးရီးအတန်းကြီးလို့မြင်တာတခုရီးလို့မြင်တာမြင်ရည်စည်းကြောင်းကြီးတခုတည်းမြင်တယ်မဟုတ်ဘူးရည်သည်ရေပေါ့အများကြီးပေါင်းတာ
यदि बाबा म्यांसा यदि continuously cycle फिर निराओ में आंचे लेने कोलों बाबे अपाइ प्याप ऐलो अपाइ में प्याप तारा को में ये ऐरा बागो अनेसा में ने खोरा ये होला ऐरी का मां नेसा से अपाइ देना प्योटे बा नेसा लो पढ़ारा प्याप तारे नेसा लो ती ठारा प्याप तो में नेसा ये लो यू ठारे अयूसा प्याप तो मामा अभी मा अयु मा अनेसा को नेसा ये लो मार अयु मार अभी मार दोगु अनेसा को नेसा ये लो दे बामार निका दोगा दी टाइम बामे दुखा गोले दुखा ये लो अम्मा मामे अभी मामे अयु माम बनेचे मा दी टाइम बामे अनादा को अदा ये लो अम्मा मामे अभी मामे अयु मामे बनेमियो मा दी टाइम बामे अदुबा को दुबा ये लो अम्मा मामे अयु अभी मा अयु मामे ऐलो अम्मा बनेमियो ले ओ बाले जा रा ऐरी अमारी को ठीके नहीं पिन्या ऐरा जब दें कांडा भेमा भे प्याऊ माले दें जा सो प्याऊ ऐरी अमास सनमियो पुइरोगा अमास सनमियो भी प्याऊ भी तो हम यो जेनो अमागु अमांदु प्याऊ ऐरी अमांगा बाले सो रे गुने का पुइरी जो प्यारे सलोंगा मां माध्यतना जिलाए right vision လို့လည်းခေါ်နိုင်တယ် right understanding လို့လည်းခေါ်နိုင်တယ်ဘုန်းကြီးကတော့ကြိုက်သားလို့ clear vision ရှင်းလင်းသောအမြင်ဟုတ်လားမရှင်းမလဲဖြစ်နေတဲ့အမြင်မှရှင်းလင်းသောအမြင်တို့ပြောင်းသွားတာတကယ်သင်ကြံပါအဲ့ဒီသင်ကြံမျိုးကြာเณญาติวิปัลละเตหิอุมาตันติปุถุสนาเตเตมิตัมมะติญญายะมอกขันติมาระบันนาปุถุสนา5อย่างอายุกัมมกงอัญญีไตมาอจีไสโลณีจะเรปุถุเสียนญาโตติเณญาติวิปัลละเตหิเมยยังอเฉชันตากั่วเนနေသက်ဘွယ်သောစူပိုင်သောဟုသဘောသိသိအကောက်အလိန်တရားတို့ကြောင့်ဩမာတန်ဒီဘယံဗဒာမချမ်းသာအောင်သွက်ချဖမ်း၍ယူနှံကြလေကုန်ပုထုဇနောဘာနဲ့ဆက်အဲ့ဒါအနိစ္စဘာပြောပြောအနိစ္စပဲဆိုတာဒါအယူပေါ့ဒုက္ခပဲလို့ပဲဟောဟောဒုက္ခပဲဆိုတော့ဒါအယူပဲအဲ့ဒါကြောင့်ပုထုဇဏောကိုဥမတကောလို့ပြောတာဥမတန်ဒီဘယံဗဒမချမ်းသာအောင်သွေချဖန်း၍ယူနှံ့ကြလေကုန်ဤနေရမေလိန်တညာတ72ရအပြာထူတရားတို့ကိုဝိမလန္တတရား12ပါရပြီနော်လိန်တညာတဆင်းရပြတို့တရားတို့ကိုသမ္မတညာယအရှိဟုတ်မှန်ယုံနဲ့နံကိုအရှိဟုတ်မှန်အဲ့ဒါကြောင့်ပြောတယ်အရှိတရားကိုမြင်အောင်ကြည့်နော်နှကောင်းကသွားနေတာလေးကိုပဲပြန်ပြီးကိုယ့်ကိုပြင်လိုက်ပါလားထွက်သက်ဝင်သက်ဆိုတဲ့စကားကိုဘုရားကထွက်လေဝင်လေလို့ဒီလိုပြောတယ်မဟုတ်လားဘယ်လိုပြောအဲ့ဒါအသက်မဟုတ်ဘူးဒါလေးပဲဒါပေမဲ့ဗမာတို့ထွက်သက်ဝင်သက်ဒီလိုပြောပြင်ပေါ့လေးဆိုတဲ့အထက်မှာလဲလေးတစ်ခုတည်းမှမဟုတ်ပဲဓာတ်တို့စီအမြဲတမ်းအပြန်အလှန်တွဲခိုးပြီးတော့နေနေကြတခုဒီဘာမှယက်တီလို့မရတခုဒီယက်တီတွေဆိုတာနေမှာမရှိဘာနဲ့မှမရောရှဲပဲတခုရိယတ္တိတယ်ဆိုတဲ့ဥစ္စာကအာတိမိတ်နော်အက်ဆိုလုတ်ထရုဆိုတာဟာနိဗ္ဗာန်တခုတည်းပဲရှိ
ကျန်တဲ့ဒီအစိတ်စရတဲ့ရုပ်တွေဒုက္ခသမုဒ္ဒယနိရောဓတွေအကုန်လုံးပါပြီလေအပြန်လန်သူကအင်တာရီလေးတက်ဒီဖြစ်နေကြအဲလေးဆိုတဲ့ထဲမှာဘာပါသွားလဲအပူကွေးလေးပါတယ်ဒါနေဓာတ်ပေါ့ဗျာနော်အဲ့ဒီလေးဆိုတဲ့ထဲမှာအကြီးအငွေ့လေးတွေလည်းပါသွားတယ်မဟုတ်လားဒါရေဓာတ်ပေါ့ဟုတ်တော့အဲ့ဒီရေတွေဒီပရိဇာတဲ့အတွင်းကြီးသိမ့်ရှင်သွားတာပဲအကြောက်ခဲလို့မှာသွားတယ်မဟုတ်လား ပါပါလေပထဝီပါသွားတာပေါ့နော်အဲ့ဒါကြောင့်အရှိဟုတ်မှယုတ်နေနံကိုအရှိဟုတ်မှယုတ်နေနံကမှမြင်သိဝိပဿနာဉာဏ်မြင်မြတ်ဖြစ်သိမှလေသောကြောင့်မာရပန္နနာငါးပြာအာယုံကာမကုံချင်းမနမင်းရဲ့ကြောကွင်းက မောက္ခန္တီနိဗ္ဗာန်တိုင်ရောက်ခရီးပေါအောင်အပြည့်တိုင်လွတ်မြောက်နိုင်ကြလေကုန်သတည်းလောကီကသိဉ္ဇဏ်ဒီကနေ့ကြားတယ်လို့ပြောတယ်နော်ဘုန်းကြီးတို့ဓမ္မသဘောသိဉ္ဇဏ်ကနေတိုင်းကြားလို့ရပါတယ်နေတိုင်းနေတိုင်းသိဉ္ဇဏ်ကြားလို့ရတယ် အဲ့ဒီအမှတ်မှားကိုမှန်သောအမှတ်အသိမှားကိုမှန်သောအသိဟုတ်လားအယူမှားကိုမှန်သောအယူအဲ့လိုပြောင်းလဲရင်အဲ့ဒီပြောင်းလဲဟာဒါသိညာအဲ့ဒါကြောင့်အားလုံးသောပရိသတ်ကြီးသိညာနေတိုင်းကြားလို့ရတယ်ခဏတိုင်းကြားလို့ရတယ် ကိုဒီတဲ့ထိုင်နေကြတာအသိဉာဏ်ဘယ်နှခါလောက်ကြပြီးပဲကိုသိဉာဏ်ကိုသိပါပါငါတကယ်ပြောင်းလာပြောင်းရင်တော့အသိဉာဏ်ကြမပြောင်းရင်တော့အဟောင်းထဲမှာကျန်ခဲ့ပါနော်ဒါပေမဲ့ဘုစိတ်ကြီးကပြောတယ်နော်အသိပဲလို့ကောင်းကောင်းအဟောင်းမှာပဲတလေလေသူတို့အဟောင်းထဲလေချင်ပုံရ ကဲကောင်းပြီမြေတည်စင်းတဲကိုနှစ်ကျင်းရှင်းလို့ရဘူးဆိုတဲ့အကြောင်းပါနော်ဒါဂရိကပညာရှိတွေပြောတာဖီလိုဆော့ဖာတွေပြောတာမြတ်စွာဘုရားပရိနိဗ္ဗာန်စံပြီးနောက်နှစ်နှစ်ရာအကြာမှာတိရိဓမ္မအသောကမင်းတို့ခေတ်အသောကမင်းကြီးမပေါ်ပေါက်ခင်ရှိနာ နေဘလောက်စောလဲဆိုတာဘုန်းကြီးတို့အတိအကျမမှတ်မိဘူးအဲရှေးနာမှာပလီတိုတို့အရစ္စတိုတဲလ်တို့ဝေးကြတာတရရဲ့ဖီလိုဆော်ဖီတွေဂရိမှာထွန်းကားနေတဲ့အချိန်မှာအသက္ကမင်းတရားကကိုဋ္ဌာနသာသနာပြုတွေလွတ်တယ်နော်ကိုဋ္ဌာနသာသနာပြုလွတ်တော့တဌာနကယောနကတိုင်ပါလေယောနကဆိုတာက အဲ့ဒီဂရိကိုပြောတာဂရိမြောက်ဘယ်နာကတူရကီစိုက်ပရတ်အဲ့ဒီနာတဝိုက်ဟာယောနကအဲ့ဒီယောနကတိုင်းကိုတိရိဓမ္မအသောကမင်းတရားရဲ့မစ်ရှင်အဖွဲ့တစ်ဖွဲ့သွားတယ်မဟာရခိတမထေအဲ့ဒီမထေသူမြတ်ရောက်ပြီးတော့ဗုဒ္ဓရဲ့အဘိဓမ္မာတွေကိုအဲ့မှာဟောတာ အဲ့တော့ဒီလူတွေဘာဖြစ်လဲဗုဒ္ဓဘိက္ခူမှာကိုနာချဘူးလေဒါကြောင့်လူတို့စကားမျိုးကိုပြောနေတာမြေတစင်းနှခါရှင်းလို့မရဘူးမြေကတစင်းမြေတစင်သွားနေတာမဟုတ်လားခြေတော့လာတိုက်ပြီးတဲ့ရေတီခြေတော့အောက်မှာနေသေးလားလွန်သွားပြီခြေတော့ကိုမိနစ်တိုင်းမိနစ်တိုင်းမှာ second တိုင်း second တိုင်းမှာရေတီကဒက်စက်တိုက်ခိုက်ပြီးတော့လွန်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 ပြီးတော့သွားနေကြတဲ့အတွက်ကြောင့် မြင့်အစင်းပေါင်းများစွာသွားနေကြအဲ့ဒါကိုတန်တတိနော်အစစ်မပြတ်သွားနေတဲ့ယုံနံရဲ့အစင်တန်းကြီးဟာမြင့်တဲ့ကရည်ရီစီးသလိုပဲလို့ဆိုတဲ့အယူအဆအမြင်မျိုးအဲ့ဒီဘက်ကလူတွေမြင်ကြတာအဲ့ဒါကြောင့်ဒီစကားကိုသူတို့ပြောကြတာဒါဗုဒ္ဓရဲ့အဘိဓမ္မာရဲ့လွှမ်းမိုးမှုအောက်မှာလူဖြစ်လာကြလို့ဒီလိုမြင်သွားတာ ရဒီကနေ့ဘုရားပရိသတ်ကလည်းမြေရေစီးသလိုစီးနေတဲ့မိမိရဲ့ခန္ဓာထဲက
ये सी जांग ये दखुलों को आलों में अंची जावो फिर बारे निरो मंदती सुरे सलों कहीं था बारे ले मंदती आलों में जो मंदती सुरा असें अटां बाबा ले बाबा ने कहा मात्रे सन डुएलो यहाँ का सलीर वाला उसे ये था शीज़ों थे ना ऐ लम्बा मापी नहीं रे तो ये बांस सलीर वे संगार वाला उन्हें पी नहीं ये था यू का वी वी का लंची तो देखो ने देखो जा रहे का असेदी असेदी उपोई रो मम्मी हूँ ना पापी वाले ये था यू तो नहीं लोग जोड़ा ये था सुरे सलाम दलों ने मा सब बांग बने से इसी तरह से रहा हूँ मैं आऊँ चीन है ये दादा ने दीप जात अटैम्प जात तो हमारे ट्वेंटी मैं नौवीं से रहा हूँ दिल्ली वा पाप जाओ ये था पाप तो लो मोला सही से रहते योगी ये था तो आंध्र लो अशेष होने मैं नहीं तो आने ही रहेगी सब पाप तो आओ अपाय ले फिर तो आओ अ मैं ऑनलाइन चीरे लोगों को बाहर ले तभी बचा दिलोचिया ऐसा जा ये राजी को अवेजी ये अदानी भी बीरो दखूरे दावे बना था बने का सन्नबारे मा देन्या सही दा देती तीनों गुलों बांग बीरो माने अमाले माने रे अधीरे माने रे अयुले माने ददाने दखूरे चेंडा होला ऐना जा क्लोज़ कब बीरो चीये मेरे को सेम बीरो चेरा ना फैसलों में उठा भी टाइवी तो आने रे जीने लोगों में अधे अधे दे लाने रे मेरे ठकुरे बबू सुरागो मेरे दलो मेरे आंची दलो इधर दोए को भी कब कले चीले जो न दोए जीलू यार रहने रहे ये लो या बीरे ना बोलो तो एक उन्हें लोग अच्छा का भारी या उचिया असेदी को चिया मोला ऐडी असेदी को मिले यो आ दा अदानी महोगु अब यहाँ पे बिया ने बीरो तो आने जा रहा हूँ दोगा ते सेठे ठे नालो नाले ले कोने का मातों को घर पे आ या योदो नंदो ये लेखना को बालोगा में अन्ना कपी रो चिया में धम्मा विसया या बाविसया धम्मा रोगो सीजिते न्यान्शिया धम्मा विसया तंबोसे नो ऐलो धम्मा रोगो सीजिते न्यान्शी दिवो को बोरी न्यान्ये एंगा सही बैंड कुगो कोंगनी जामे อุเดยะปยานังอมนติการาตันตติยะปฏิสันนตาอนิสสะลักขณังนะอุปัฏฐาติอุริยะปยานังอมนติการาอุเดยะปยะอีนังวะโกณะลงมะตวินနိုင်ได้အတွက်ကြောင့်อุเดยะปยะ पाजी बाने बाले उड़िया भैया नो उड़िया या बले वैगा भैया माँ बारिश आने लग से ने ये आ बाले बागों ने दुआ में ये ने नहीं बे छोड़ा में उड़िया भैया भैया सोरे पोगो वागा बारिश आई ब्यांग दालो उड़िया भैया फिला होला ऐसा उड़िया भैया ने हमें दिखाया उड़िया भैया इनावागो नलों मधुन नंजारे अड़ जाओ तंदरिया बड़े सनादा तंदरिया भोंगलां ढारे उड़िया भैया को नलों मधुन नाइये तंदरी फोने तो जगो भोहिरो ब्याह मलो मने आते चेप ब्याह ढारे प्यान्से आ उड़िया भैया को नलों मधुन नाइये बापू ऐला ये था अब भाई भैया नीरा
တွဲအဆက်တွေကိုမြင်အောင်မကြည့်နိုင်ရင်ဘာထင်သွားလဲဒဒန်းနဲ့ထင်သွားတယ်အဲ့ဒါလိုပဲရုပ်တစ်ခုချင်းတစ်ခုချင်းဆက်ပြီးတော့စီးနေတဲ့အစည်းကြောင်းကြီးရေစည်းကြောင်းကြီးနန္တရားတစ်လုံးစီတစ်လုံးစီရှင်းအောင်ဆက်ပြီးစီးသွားနေတဲ့နန္တရားတို့ရဲ့ရေစည်းကြောင်းကြီး series of a mind the series of a material any series အတန်းကြီးတခုချင်းတခုချင်းပြတ်သွားအောင်ဘာနှလုံးသွင်းရမလဲလို့ဆိုတော့ဥတ္တယဘယဥတ္တယဘယပြောဒီလိုလေးစလုံးပြင်ဖတ်ရအောင်ဥတ္တယဝယဘယကိုဝယလို့ပြင်ဖတ်လိုက်ဥတ္တယဝယဥတ္တယဝယဥတ္တယဆိုတာ arise ဖြစ်လာဝယရစီခြင်းဥရိယဖြစ်ချက်ဝရပြက်ချက်အဲ့ဒီဥရိယဘယကိုနှလုံးမသွင်းနိုင်ရင်နှလုံးမသွင်းမိရင်ဘာဝင်လဲတန်တတိဝင်ရတယ်နော်ဘုန်းကြီးတို့ရဲ့တတိပဒံကလပ်မှာနော်ကတ်တိန်နေခပ်ပေါ်ပေါ်သိမတွေ့နဲ့ဟုတ်လားဥရိယဘယကိုမမြင်ရင်ဘာဝင်ဖုံးမနေ့ကပြောခဲ့တယ်ဘာဟုဘာဖုံးနာနာဓာတုဝိနိဘောကဓာတ်အမျိုးမျိုးကိုခွဲချံစိတ်ပြာ၍မသုံးသနိုင်ရင်ကဏဖုံးဒါမနေ့ကပြောထားတယ်ဓာတ်အမျိုးမျိုးကိုခွဲချံစိတ်ပြာ၍မသုံးသနိုင်ရင်ကဏဆိုတာက solid အဆိုင်ခဲကြီးကနဖုံးတော့ဘာမမြင်ဘူးလေအနတ္တမမြင်ဘူးအဲဒါကြောင့်အနတ္တကိုမြင်ဖို့အတ္တကိုဖယ်ဖို့ဘာလုံးရမလဲဓာတ်အမျိုးမျိုးကိုခွဲချမ်းစိတ်ဖြာ၍ကြည်ရမယ်မနေ့ကပြောခဲ့ခုပြောလာတာကဥရိယဘယကိုနှလုံးမသွင်းနိုင်ရင်ဘာဖုံးတန်တတိဖုံးတန်တတိဖုံးတော့ဘာဖြစ်လဲအနိစ္စကိုမမြင်ဘူးဟုတ်လားပြန်ပြီးတော့ဒီကြိမ်ဒီစလုံးကိုကောက်ပြောချင်ပါတယ်ဥတ္တယဘယဖြစ်ပျက်ကိုမလုံးနှလုံးမသွင်းနိုင်သောကြောင့်ဘာဖုံးတန်တတိဆိုတာအတန်းလိုက်ကြီးစီရီကြီးတကူဝင်ဖုံးတယ်အဲ့ဒီအတန်းကြီးအစင်တန်းကြီးကိုကိုကမဖြိုးနိုင်ရင်ဘာမထင်ဘူးလေ။ Okay ဟုတ်လားအနိစ္စမမြင်ဘူး။ဒါကြောင့်အနိစ္စကိုမြင်ဖို့ရဘုန်းကြီးတို့ကတန်တတိကိုအစင်တန်းကြီးကိုစိတ်စိတ်ဖြတ်ပြအပိုင်းပိုင်းဖြတ်ပြအပိုင်းပိုင်းဖြတ်နိုင်ဖို့ရတဲ့ဘာရှုရဥတ္တယဝယအေးဟုတ်ပြီ။တတိပဒံဘယ်နှပါလို့မှတ်ထားလဲ။ကာယ ानु ပသနာမှာပဲရှိသေးတယ်။ဘုရားကသတိပဋ္ဌာန်၄ပါးပြောနေတာကိုကုံးနေပြီ။နာမည်တက်မပြီးလို့သာမသိတာ။လုပ်ငန်းခွင်မှာနာမည်ရီလျှောက်တက်နေရအကုန်လုံးခေါင်းလျှောက်ပဲ။နာမည်ရီလျှောက်မတက်နဲ့။ဒါပညာဒါပဲဆင်းရောက်ပြီလို့ရ။အဲ့ဒီပုဂ္ဂိုလ်တက်လို့မရတော့အကုန်လုံးပျောက်ကုန်။တစ်လုံးလေးရုပ်ပြပြီနော်။ဓမ္မ ानु ပသနာစာပဲကလေးတစ်ပိုက်ရုပ်ပြကာယ ानु ပသနာဝေဒနာ ानु ပသနာစိတ် ानु ပသနာနောက်ဆုံးဓမ္မဆိုတာသဘောတရားလို့ဆိုထားတာမမေ့ဘူးရုပ်တို့နံတို့ဤသဘောတရားဓမ္မ ानु ပသနာမှာစာတကြောင်းတော့ဘုန်းကြီးရုပ်ပြမနာထောင်ဣတိရူပံမထပါလေ This is materiality ဒါယုတ်တရားမြောင်ကြည့်တာပူသလားယုတ်တရားအေးသလားယုတ်တရားအဘွားကသူကဘာဖြစ်လဲချုံငုံသွားပြီနော်ပူတယ်အေးတယ်ဒါတိဇောတလို့လုပ်ငန်းစဉ်မှာနာမည်ကြီးမဖြစ်တယ်ပူရပူရတဲ့လေးပဲသိတယ်ပူခြင်းကနေသူကဘယ်ပြောင်း
तू लेन जा इंजिंग बेबिया एर लेरा बा खोल यो भाजा यो खोल रूप न लख न रूपाली प्यों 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 नीलू बा खोल हाउ प्या नीलू बा खोल एर लो ले इी रूपन ओ यो सूरा हाउ प्या ना नमन इडी रूप दमुदयो इडी इदी का युप दु इमुरो फिछे में इदी का युगया डो इिछे ये लो दी रे यो डो इन पियर फिटे पोला रे लो तीन डा औबाडा फिटा गुले चीन रो फ्यों सो हो जा ပြောက်သွားပြီဝေရအဲ့တော့ရုပ်ကိုရှေ့ဥစွာမြင်အောင်မိအောင်ဖမ်းဖမ်းပြီးတော့သူဖမ်းတာတော့မှသူရဲ့အရိုင်းစင်းကိုကိုလာတွေ့အရိုင်းစင်းကိုကြည့်နေတော့မှသူဒစ်ပီယာဖြစ်သွားတာကိုတွေ့လိုက်ဘယ်နဲ့ချက်ရုပ်ရုပ်တို့ဤဖြစ်ခြင်းရုပ်တို့ဤပျက်စီးခြင်းအဲ့ဒါဓမ္မ เอราบาเลยุสุระธรรมผิดสุระธรรมผิดสุระธรรมผิดสุระธรรมหรอไอ้ธรรมกูชุนี่ล่ะฮะธรรมานุปัตตนาเว้ยบ่รู้มั้ยล่ะโหมาก็ซาปีตบอะอย่าอคั้นไล่อคั้นไล่อคั้นไล่ตั้วนี่ลูกโธธรรมานุปัตตนาไม่ยอดได้กูตะคั้นปีตะคั้นได้อ่ะโหซาตินเนี่ยซาตินดโลผิด တရားစခန်းတကယ်အထုတ်တော့စာသင်သလိုမဟုတ်တော့နော်စာသင်သလိုမဟုတ်တော့စကားတော့အခန်းလိုက်သင်သွားတာကိုဒီကနေ့ဘုန်းကြီးတို့ပြောနေတာကသီအိုရီကိုတည်ထားပြီးတော့ပရက်တီကယ်နဲ့ဘုန်းကြီးတို့ကပေါင်းစပ်ပြီးပြောပြတာဖြစ်ပါစာပေသဘောကိုလက်တွေ့ကျင့်သုံးမှုနဲ့ပေါင်းစပ်ပြီးပြောပြတာဓမ္မနုပဒနာကိုသိကြရင်နောက်မှစောင်းပြီးတော့ကျင့်ဖို့မဟုတ်တော့ เสียมาซะทิโซราเลตุ้ยไล่กูอ่ะเบนมิ้วกวยตัวออกชุไอ้เลมิ้วสลุบบาเรจีเลยยกจิไปปูเรปูเรลุ้นนี่โดนเลยอ่ะเอเรเอเรဖြစ်တော့ဖောက်ပြန်နေမောလားဒါยกตัวปูเรปูเรဆိုชุနေတော့ปูราတွေเปี่ยวပြီးတော့ဘာဖြစ်เอราတွေยောက်တယ်อุปาโดปัญญายติဖြစ်ဆိုတာလဲထင်ရှားတယ်ဝေယောปัญญายติเปี่ยวပြည့်သွားတာတွေလဲထင်အောင် ชุ အဲ့ဒါဓမ္မယုတ်ဆိုတာဓမ္မဖြစ်ဆိုတာဓမ္မပြုတ်ဆိုတာဓမ္မအဲ့ဒီဓမ္မကိုရှုနေတာကိုပဲပါခေါ်ဦးမှာဓမ္မနုပဒနာပဲပေါ့ဟုတ်လားဓမ္မနုပဒနာကိုနောက်နှစ်ပေါင်းများစွာကြာမှာတက်ရမှာမဟုတ်ဘူးထိဆိုတဲ့အခိုက်မှာအနုပဒနာအကုန်ဝင်အကုန်ဝင်တယ်ဒါပေမဲ့ဒါဘာနုပဒနာဒါနုဘာနုပဒနာဒါဘာနုပဒနာလို့ စာရေးသလိုလျှောက်မလုံနဲ့ရှုခွက်ပါเนาะရှုခွက်မှာအဲ့လိုစာရေးသလိုလျှောက်လို့အခုပြောက်သွားဣတိရူပံဣတိကယုတ်တရားဣတိရူပသမှုရောဣတိကယုတ်ရဲ့ဖြစ်ပေါ်ခြင်းဣတိရူပသအဋ္ဌင်္ဂမောဣတိကယုတ်တို့ရဲ့ချုပ်ပြောက်ပျက်စီးခြင်းဒါယုတ်ပိုင်းပြောကဲဝေဒနာကိုဒီနေရာမှာကြည့်အောင် ဝင်လေထင်ရှားဘာတရားဝင်လေထင်ရှားဘာတရားထွက်လေထင်ရှားဘယ်နှပါ 4 great primary elements တက် 4 ပါ they are very big huge enormous အလုံးကြီးကြီးမဟာဘုဒ္ဓ primary အဘိဓမ္မာသင်တော့မဟာဘုဒ္ဓလို့သင်တယ်မဟုတ်လားမဟာဘုဒ္ဓ၄ပါးလို့လည်းခေါ်သေးတယ်လေမဟာဘုဒ္ဓဆိုတာအဲ့ဒါ great primary လေအခြေခံယုတ်ကြီးလေးအခြားကြသောစိတ်တွေစိရသိတ်တွေဟိုးကောင်းငယ်ကနေရီလာတွေလက်ခတ်တွေပါတယ်ကမ္ဘာမြေကြီးတွေသစ်ပင်တွေတိရိစ္ဆာန်တွေအတ္တတော်တွေအကုန်လုံးကအဲ့ဒီ၄ခုပေါ်မှီးနေတာမဟုတ်လား
ဘုရားတို့တွေလည်းပဲမြေကြီးလေးမိဓာကြီးလေးပါကောမိွေးသိရှင်တာမြေကြီးဘဝနေတယ်လေရှူရမယ်နေအောင်ကြီးရရမယ်ရေသောင်းရမယ်ရေချိုးရမယ်ဓာလေးပါနော်အဲ့ဒီဓာလေးပါကဟန်ချက်ညီတဲ့အချိန်မှာအာလောချမ်းသာကြမှာပေါ့ဟမ်ဓာလေးပါဟန်ချက်ညီတဲ့အချိန်မှာဘာဖြစ်ဝင်သေးရဘဲလင့်ဘဲလင့်နော်ဓာလေးပါဟန်ချက်ညီလို့ရှိရင်We will get comfortable. Hello. Hey, how are you, sir? Oh, I am very fine, job. Ni kau ni, macam ni. Hanya ni lah. Hanya ni dek kau. Siapa? Siapa ni? Bekas tu. Dekat ini bukan ni lah. No. Jom. Kau sangat time buat roket. No, babi tu. Hanya ni lah.Wajah dat sura, kong a, bela nama wajah dat. Luye kong a sura lidah gugur. Wajah dat ini ane lari cima, kong a di cha. Cirau di lekang lulu mia, le di lekang lulu mia, no? Mielu no kong mohon na, lulu di pira, le di lulu tin lulu mia, lulu di tungkani le sura.ဝါယောဒာရဲ့ထောက်ပံ့မှုအာနေအဲ့ဒါကြောင့်လေးပါးသောဓာတ်ပါဠိလိုပြောရင်တမအင်္ဂလိပ်လိုပြောရင် balance ဟန်ချက်ညီနေတဲ့အချိန်မှာအာလုံးဒုက္ခ comfortable နေကောင်းနေချမ်းသာတယ်ပေါ့လေးခုသောဓာတ်ဟန်ချက်မညီရင်ဘာဖြစ်လဲဒုက္ခနော် when they get out of balancedestructive powers comes in a phet ari wen la bi da le ba han che myin ye a phet ari wen la tu ma a na myo shi destructive power constructive power ho la a phet ari wen la bi ei lo ma kaw sa lo ma kaw la chao lo ma khan ham chao cha cha ma thai nei khan lai tha lai da le chu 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 chuအကြမကြီးဘူးအဲ့ဒီမှာပရိသတ်ရရှင်းသွားပြီဒုက္ခနဲ့ဒုက္ခဟုတ်လားဓာလေးပါဟန်ချက်ညီတဲ့အချိန်ဒုက္ခဟန်ချက်မညီတဲ့အချိန်ဒုက္ခအဲ့ဒါကြောင့်ဒီထိမှုသဘောမှာလေးပါးသောဓာတ်ကိုမိအောင်စိုက်ကြည့်နေတဲ့ပုဂ္ဂိုလ်သည်လေးပါးသောဓာတ်တို့ဤညီမြခြင်းကြောင့်ဖြစ်နေတဲ့ခံစားရတဲ့ဒုက္ခကိုလည်းhappiness happiness happiness လို့သူရှင်းနေရမယ်ဟာချင်းမညီချင်းကြောင့်လေးပါးသောဓာတ်ဟာချင်းမညီချင်းဝင်လာတဲ့ destructive power အဖြစ်အားကြောင့်ဖြစ်နေတဲ့ uncomfortable sensation ပေါ့ဟုတ်လားမညီမမြဖြစ်တဲ့အတွက်ကြောင့်မသက်မသာခံရတဲ့ခံစားချက်ကိုလည်းပဲ unhappy unhappy suffering suffering လို့သူဒီရှင်းနေရမယ်ဆိုတော့ဝေဒနာကဘယ်နေရာကစပေါ်တယ်ဆိုဓာတ်လေးပါဟန်ချက်ညီမညီဟန်ချက်ညီတော့ဘာဝေဒနာဒုက္ခဟန်ချက်မညီတော့ကာယ ानु ပဒနာနဲ့ဝေဒနာ ानु ပဒနာကတခန်းစီတတ်တတ်ကြီးသွားတာမဟုတ်ဘူးမြေလေးပြီးဓာတ်ကြီးလေးပါရဲ့ပေါင်းစုခြင်းကိုကာယလို့ပြောတာနော်အဲ့ဒီကာယရဲ့ပေါင်းစပ်မှုဟန်ချက်ညီတဲ့အချိန်မှာဒုက္ခဝေဒနာဝင်မယ်။ဟန်ချက်မညီတဲ့အချိန်မှာဘာလဲ။ဒုက္ခဝင်။ဝင်လာတဲ့ဒုက္ခနဲ့ဒုက္ခကိုမိအောင်ဖန်ကြည့်။ ဣတိဝေဒနာ This is feeling. Happiness or suffering. You must analyze. ဒါဝေဒနာလို့တော့သိလိုက်ဒါပေမဲ့ suffering လား happiness လား analyze လုပ်ရမယ်ဓမ္မဝိစရာနော်စေစရာ happiness ဆိုလို့ရှိရင်အဲ့ဒီ happiness ကို suffering မဖြစ်စေချင်ဘူးလို့ nobody can control ဘာလို့မထိန်လို့မရဟုတ်လား happiness က suffering ကိုသူလည်းပဲမလုပ်ဘူးမသိဉာဏ်ပဲအဲ့မှာလည်းသိဉာဏ်ကြတာ happiness ကပဲရောက်သွား
सफर है। सफारे को ले पे सफारे नहीं नीले में बैठे दुगा ले ब्याह के दिल है भी ने ब्याह मारे डाले तीन जा में मोरा ब्याह ले जी मदम यार तीन जान चार तीन जान नीरे जा रहे सो एरा ब्याह ऐसे जा बाबे ब्याह ब्याह एस ती आ तो ये सी डाइले को गुआ तड़ी ने नहीं ले भी रहा मियां जी जी द्वारा गो तीने आमा वेरना नुबादना जोड़ा बा होला याला के है भी ने हाँ डाइले में हाँ जे नील नहीं भी रहा निकाउं ते दाशी ने डाले बाहजे नियो मकाबु सही सिद्धि दिखा बाहजे दी नीने तड़ावरिया तड़ी तमारी बिन्या नागु बाबिल हाँजे इनी लोची सही ठहरे बाबिल हैप्पी एंड प्लेजर मेंटल हैप्पीनेस ऐरा कोई ना का फिजिकल हैप्पीनेस ऐरा सही ठहरा ले तेज़ाऊं तेज़ाम से बिरो ताई चेक बिरो चिना नहीं है ऐरी दुखा विरनारे मा मंदी में था यागा हुए ले पावे ले मंदी जाओ मंदी रा बाजा मंदी ले लो सुर अलेने ब्योइन अवेजा जाओ मंदी रा तो ता अवेजा ठीक में ब्योदी ने चाहे नीलो ची दुआ काऊ ने चेना चाहे टाइम काऊ ना महोगली मैसे ने आगाउली री बेजी वाला लाखली री हे गाउनी ดาเรดะหลอกเนี่ยปานนี่ล่ะไม่ก้าวหูล่ะถั่วๆเมนูก็งาปลายอีอูเรแท้ไปมั้ยสิกูก้าวนี่อ่ะไล่มาตรุใจนี่เลยตรุใจนี่เลยมะเซนเนเนก็หลอกกูปลายอีอูเรจ้องแท้ไปเลยบ่รู้บ่ตอกูแท้มาไปใจมัดดานิกันติลุนำแมเปียงขอเลยขออแทชพอเนาะล้อบ่ากูนิกันติเปียง ยาวๆยาวๆบัวมาใจนี่ราลีกูมัฏฐะบาลีสโลกะบวชนิกันติบาบาแลกูบัวกูใจติลิหละเอ้อเจ้าပြောเจรกะทุกขเวรณาဖြစ်နေတဲ့အခိုက်အဲဒုက္ခဝေရณาလေးကိုကြဲလိုက်ပြီးရင်အဲ့ဒီကြဲတယ်ဆိုတာလေးကပါဠိလိုခေါ်တော့လောဘလည်းခေါ်နိုင်တယ်တဏှာလည်းခေါ်နိုင်တယ်ရာဂလည်းခေါ်နိုင်တယ် ဒါပေမဲ့အဘိဓမ္မာတွေမှာဒီနေရာကိုຢາກလို့ခေါ်တယ်။ဘာခေါ်လဲ။ဒုက္ခဝေဒနာကိုဆွဲပြီးတော့ကြိုက်နေတာကိုခေါ်ຢາກ။အဲ့ဒီအခိုက်မှာဒီယောဂီဘာလုပ်မလဲ။ဝေဒနာကိုရှုမလား။ຢາກကိုရှုမလား။ယူရ။လုံးပိုင်ခွင့်ရှိတယ်။စကားကြတာကတော့ထိမှုကစကား။ ที่တွေ့တဲ့နေရာမှာဒါလေးပါးရဟန်ချက်ညီမှုကြောင့်ဒုက္ခဖြစ်ရင်ຢາກဝင်တတ်တယ်ဒုက္ခဖြစ်ရင်တော့ဗါတယ်လေဒေါသဝင်တတ်တယ်အဲ့ဒီဂျန်ရှင်းမှာမလုံးပါလဲအဲ့ဒီဂျန်ရှင်းမှာမလုံးပါလဲလို့ဆိုတော့လုံးချက်လုံးလို့ရတယ်ဝေဒနာကိုရှုမလားမူရင်းကမ္မထံဖြစ်တယ်ထိမှုကိုပဲပြန်ကြိုင်မလား ထိတွေ့မှုသဘောကမူရင်းကမ္မထံဒါကမူလကမ္မထံခေါ်ဟုတ်လားမူလဘုန်းကြီးတို့စတာဒါဖဲလေဝင်လေဖဲလေဝင်လေနဲ့ဗာနဲ့လေနာသီးပြားနဲ့ထိထိတဲ့နေရာမှာဘာခွဲလဲဒါလေးဘာခွဲဒါမူလကမ္မထံမူလကမ္မထံကနေနောက်ကဝင်လာတဲ့ကမ္မထံအဆွဲကဘာလဲထိတွေ့မှုကဟန်ချက်ညီလို့ဘာခံစားရဒုက္ခထိတွေ့မှုဟန်ချက်မညီလို့ အဲ့ဒါဆိုရင်ဝေဒနာရှုမလားရှုပါရတယ်ဝေဒနာကိုမရှုခြင်းလဲဘုရားကမ္မနာမပြန်ကြရတယ်လုတ်ခွင့်ရှိနော်နည်းနည်းလေးအက်စတန်ရှင်လုပ်ခြင်းသေးလားဒုက္ခဝေဒနာမှာဘာဝင်လဲယာကဒုက္ခဝေဒနာမှာဒေါသယာကနဲ့ဒေါသဝင်လာရင်ယာကကိုရှုမလားရှုခြင်းရ အဲ့ဒါကြဒီနေရာမှာတပည့်ကလည်းယူသားဖြောက်မှတ်စွာနဲ့ဆရာကိုဝန်ခံပေးဖို့တပည့်တော်ဘာတွေ့တယ်ဆရာကလည်းပဲသီအိုရီနဲ့ပရက်တစ်ကိုရောပြီးတော့နှိမ့်တော့ပြီးတော့ကျွမ်းကျင်နိုင်နေဖို့
kain kau kau bebo di ni ama loli, mana? Eh ni dah, selalu ni am nyala nyala, no? Cikal le ubah je tak, dah macam jauh macam, tuda mayanya, seida mayanya, bawana mayanya, ha, ni am benar mula. Jaga acas tu, ni osu dosu no. Wibadna ni am sebare madu dalih mati benar peda, tung osu lo tu ya, tuda, ubah ibu raga undah tau. Hola, dah duda. Elok dulu cahlu yalah le nyango duda maya nyango. Tengah capi, guna kan di junction ni langgu lima, yalah kemudian naku, punya tu dua, senjawa, punya ribi biar lucen, dini alima, alam dia sembilan je jenuh. Pota thani sedan bedua, nadi biar ni thali ni tik sore ni ama. Tadi ni miang kah mak, tiap tu tu, mana miukai, lebi ukai me, jauh leba, mana? Idi rupa, idi rupa dah temu dijo, idi rupa dah ada kemar, dah yau ye pisceh, yau ye pisceh lo, eri lanjang u doa ye, temanu batera, na? Temolo si, eri jauh legu ye, hanje nyijin jang, payah. Chanda, dukkha, dukkha, happiness, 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 shudvaya, na virana nupadana. Hanje mani jenja, tikme mahi, dukkha, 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 shudvaya, mabila, virana nupadana. Another way, eri dukkha dema, bhavendana. Chanda ne so chaito, bhavendana. Eri yaga saiku shudvaya mala. Dhaka wira nama bhava emle. Dhaka wira dhaka gushumla. Ta raga wa seitan, ta raga seitan di bhajana di seitan nupadana. Ta dhaka wa seitan, ta dhaka seitan di bhajana di. Shidali. Sari kura te yodhya vero mabhyone. Disama bhajan bhaviru. Nanjaunga mabhyaungu. Ta bhaume, nyang bhaume. Yerigo lere lode kajaro bong kata. Ari bong juin yi lere mayao. Di pirga dhomo ha, miyong bong. Pahiru sitwa nire lanjong yi ha, di miyong ni ha, bong ni ha doa. Taraga ma seitan, ma seitan, ya ka seitan. Tadota ma seitan, dota seitan. Tuka virena ma ya ka seitan ni yi, tuka virena gube shumana. Ya bare, domo yaga seiku shudamana ya bare, namero mabinero. Yaga seiku shudwaro, tiwori eja bhabhine, seita nubhata. Dhamma seiku shudwaro bhabhine, seita nubhata ma. Dachazi, dagazi, ko chaunda liri, liran aoyen ngarande, ngaran aoyen chaudande, sore dhabhomyune. Teribran lebaga, terdansi, orang mahuk. Kalau tuan itu soya wenaya aku, kalau shuba, poya aku, kalau shuda aku shuba. Leba lama tu, jadi ni dia gombalan, no? Tapi me, nyansa engaroh, kene ka, cawan ka adanu tuan. Nama ruba beri seranya, biye, besi beri gahnya, no? Teli, besi beri gahnya, biro pada, uria biaya, teli. Guria biaga, gua jauh tau ni. Boleh dia pion ni. Jadi apa mereka ada, apa pion dia. Kain, mito, shubda masuru, yang kau tak. Tiada ayat terdika. Yo lima kau awji, lima tau yo ya. Hanya ni ye, bauirin. Tukar bauirin nama bauir mana? Bauir mana lu terdengar, apa pion mana? Wenda deh lu pion, hala. Lurai moho. Dokha miyam jake ye bhaavwenda. Achyanyi ra moho. Tame piyame thume kome zure. Dhoada asem yo moho. Tengmuiri dhoada li machi manakali pimpana. Eri akhai ma yogi ga. Yaga saiku. Shulu yare. Dhoada saiku. Shulu yare.
ရာဂစိတ်ဒေါသစိတ်ကိုရှူရင်ရှူရင်နဲ့အဲ့ဒီရာဂဒေါသတွေပြောင်းပြီးတော့ငြိမ်းသွားရင်ဘာဆက်လုပ်မလဲလို့မေးဖို့ရှိပါတယ်ဝေဒနာပြန်ရှူအဲ့ဒီဝေဒနာကဒုက္ခဒုက္ခနှမျိုးစလုံးကဖိတ်တော့ဖြစ်သွားရင်ဘာဆက်လုပ်မလဲလို့မေးစရာရှိပါတယ်မူလကမ္မဋ္ဌာန်းပြန်သွားဖို့ဟုတ်တယ်မဟုတ်လားအဲ့ဒီနေရာဟာဓာတ်ပေါင်းပဲဒီလမ်းကြောင်းဟာတော့အရေးပါတယ်နော်မူလကမ္မဋ္ဌာန်းပြန်ခဲ့ရမူလကမ္မဋ္ဌာန်းကတော့ဘယ်တော့မှမပြောက်စေထီယာယသတိကဒီကနေဒီကနေဟိုလိုင်း junction တွေထွက်သွားကိုယ်စောဘုရားပရိသတ်ကြားပြီးပြီသတိပဋ္ဌာန်၄ပါးအကုန်လုံးဒီမှာပြီးသွားပြီပေါ့လားပိဋကသုံးပုံအကုန်လုံးပြီးသွားပြီအဲ့တော့တခုလေးဒီနေရာမှာဘာပြောမလဲဆိုတော့ယောဂီတွေရဲ့လောကမှာစိတ်ထဲမှာအတွေ့အကြုံယူဆလေးတွေတခုရှိတယ်ဝေဒနာဆုံးအောင်လိုက်ဆိုတာလေးတခုရှိတယ်ဝေဒနာချုပ်အောင်ရှုဆိုတာလေးတခုရှိတယ်နော်ဝေဒနာဟာယုတ်တရားမဟုတ်ဘူးနော်နံတရားဘိဓဘာသင်ထားတဲ့လူတွေအကုန်သိတယ်ဘသဝေဒနာသင်ညာစေရနာဧကကရစီဝိတ္တိန္ဒရိယမနတိကာရောစီတိသတ္တိမေစေရတိကာသဗ္ဗစိတ္တသာဓာရဏနာမဒီငါးခုခုနှစ်ခုသောဒီစေတသိက်တို့ရှိသည်မြစိတ်အလုံးနဲ့ရှင်သောသဗ္ဗစိတ္တသာဓာရဏလို့ခေါ်တယ်ဝေဒနာဆိုတာစေတသိက်ဒီမှာတန်လိပါတို့ရဲ့ထိခိုက်မှုကြောင့်တပ်ပါမှုကိုခံရခံစားတာဝေဒနာလေမသက်သာမှုကိုခံစားတာလေဝေဒနာလေတဏှိမရဲ့ဖောက်ပြန်မှုကတခုဒါကယုတ်တရားအဲ့ဒီဖောက်ပြန်မှုကိုခံစားတာကဘာလဲလဲဝေဒနာစိတ်နဲ့တွဲပြီးတော့ခံစားတာကဝေဒနာအဲ့ဒါကြောင့်ဝေဒနာဘယ်တော့ချုပ်မှလဲမေးစိတ်ရှိနေသမျှကာလပတ်လုံးဝေဒနာရှိပရိနိဗ္ဗာန်ဆန်တဲ့နေ့ကြမှာဘယ်လိုဝေဒနာချုပ်မှာပါအဲ့ဒါလေးနည်းနည်းလေးပြိဿကြီးပြင်ပြီးတော့မှလဲဝေဒနာယုတ်ကိုဝေဒနာမခေါ်နန္တရားအဲ့ဒီယုတ်တရားတို့ရဲ့ဖောက်ပြန်တဲ့ဒဏ်ချက်ခံစားတာကဝေဒနာအဲ့ဒါလေးကိုသိအောင်ကိုယ့်အလုပ်တွေယုတ်နေတဲ့နဲ့မရှုပ်အောင်ပေါ့ယုတ်ကိုယုတ်ပိုင်းမှာယုတ်လေးပါးရဲ့ဖောက်ပြန်မှုကိုဓာလေးပါးရဲ့ဖောက်ပြန်မှုကိုယုတ်ပိုင်းမှာထားလိုက်ပြီးတော့အဲ့ဒီဖောက်ပြန်တဲ့ဒဏ်ချက်တွေဟန်ချင်းညီတဲ့စံချက်တွေနဲ့ဒဏ်ချက်တွေကိုခံစားခံစားသွားတာကိုဗာမှတ်တယ်ခံစားစံစားစကားနှစ်ထွေတရားနေမှာဘာလဲဝေဒနာဓာတ်ခန္ဓာမှတ်လို့ခံစားစံစားစကားနှစ်ထွေတရားနေမှာဝေဒနာဓာတ်ခန္ဓာမှတ်လို့ဝေဒနာခန္ဓာဟုတ်လားယုတ်တရားမဟုတ်ပါဘူးယုတ်နဲ့နံနဲ့ရောထွေးပြီးတော့နေလို့ရှိကလျာပြီးချင်းเนาะဒသနာမရှင်းဘူးဖြစ်သွားတာမန်ဒသနာမရှိဘူးပေါ့ဗျာအဲ့ဒီလမ်းကြောင်းလေးတွေအားလုံးဖြောင်းတန်းသွားစေချင်ဒီတော့ဒီနေရာမှာနောက်တစ်ခုကဘာလဲလို့ဆိုတော့ဝေဒနာဒုက္ခဝေဒနာမှာပြန်ပြောပါဝင်တယ်ຍາກဝင်လာရင်ဝေဒနာကိုပယ်ဖို့မဟုတ်ဘူးຍາກကိုပယ်ရဟုတ်လားຍາກကဒုက္ခပေးတာလေဒုက္ခဝေဒနာဝင်လာရင်ဒေါသဆိုတဲ့ပဋိကဝင်ကိန်းလာရင်အဲ့ဒီဝေဒနာကိုပယ်ဖို့မဟုတ်ဘူးသူ့ထဲဝင်လာတဲ့ဒေါသဆိုတဲ့ပဋိကကိုပယ်ရမယ်ဒီလိုမဟုတ်လားအဲ့ဒါလေးကိုသိဖို့သိရေးချင်ဝေဒနာချုပ်အောင်လို့ဝေဒနာဆုံးအောင်လို့ဆိုတဲ့ဇကားရဲ့အစဝေဒနာထဲမှာဝင်ဝင်လာတဲ့အနုတယကိုချုပ်အောင်လုပ်ရဒီလိုမဟုတ်လားဒုက္ခယဝေဒနာယရာဂာနုတယအနုသေတိဒုက္ခဝေဒနာမှာယာကကိရင်ယာကနုတယဘာတဘောပဲယာကနုတယကိုဘာလို့ပယ်ရဝေဒနာကိုပယ်ဖို့မဟုတ်ဝေဒနာပယ်လို့မရသူကသူရှိတယ်စိတ်ရှိသည်မြတ်အေးအဲ့ဒီလူလေးလက်ကြပါဒုက္ခဝေဒနာမှာမဝင်မဲဒ
Tadawaya dukkhaya virinaya parikha nudhiya nudhiti Dukkha virinama parikha nudhiya kweye Parikha nudhiya bahata bove Parikha nudhiya ku paya Virinaya ku paya bho Yavi no? Eri parikha nudhiya ne, eri yaga nudhiya ne How to remove, how to eradicate soya Velu pemele soya Namyu pere Seda nubadana, virana nubadana, dhamma nubadana, eri nubadana dhungu, takhugu go dhungcha bhiro, yaga dhadagu peluya. Tik. Dukha virana ne vini go yaga gu pebuya, eri dukha virana gu shu. Yabi no? Ne, dukha virana ne vini go yaga gu pebuya, eri yaga gu shu. Pane bhao shume. Virinagu ve shume, tumho, polare, yaga go shume. Virinagu shura, virinanu badana ne yaga pe mapo. Tunga virinama yaga vini, yaga go, yaga ta, yaga sita, yaga silu shuye, yaga jyotvaye, pane pira, saida nu badana ne yaga go pe rapo. Eri nu badana name riku, lunga go mapo, matane, pe mame. Teknika elu dua me elu boyiruwa dilu kanyu tara. Tuka gu shu yenele, yaga gu penai ne. Yaga se gu shu yenele me babile, yaga gu pedo nele. Yabi no? Di daime, tuka virinama bawengaye. Tuka virinagu virinanu badana ni ayya shu yen, doza ha, pibibi nying doa. Eri dosa go sida na nubada na ni dosa si lu shuye shuye ne babila di dosa nyeng doya dilo mola era soye tadi bana bana ba ako lung doa ni le ba lo ako lung doa ni mo daga yi mau sura taku jen mau na mo hu le bain lung mau na be ora mola ni ga start soye inye go no lai ta ne Aga bhai le bhai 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 le dhwara Stiyare akai kaumu bhalu Stiyare akai mkai na mao me te mao Alam le bhai lo mao nya Stiyare kao ngang kai dhwara Stiyare nga bhale so dhati ne pe nya Hora Tamao isi atnamo zhenti Alam ye kamatama stiyare Dhati deyati alam ye kamatama stiyare Setiara yang kain ni bagus ni, setiara di negara, di tadi pun lepas sudah bihi gayu, hanya ni mau dua jari sih, lode kayu gua kono, jauh tua mah balu, tinggal ni nenek yang era gua lihat ni boleh tu jawab. Mana biang apa boleh tu, di dina bayi lelu ya, tadi pun lepas bibi. Tira, alam dah dura kau ni, tu, sini aku boleh ni dari. Kalau kata di Buddha ni, hala, cendih, luri gosa, cendih, cengosa, mana ikan ini saya, sini aku gue sedo, dana aku gue, cengkong dulu, tapi me, dana aku gue long long. Poyen kata ribuan lebahan cegu sabit, cega gua bersabu, gua gu digini menekan cegu neusane, dulu mula, lu buat daya doa, penjang cak kau ne, mula, ribuan lebah kuat seni dia dah di mah wendar, eraja, anak mana tadi begawe. Bhavita bhulika da sandaro tadi badani bari burendi Oh, mizima nigema anabana tadi taudan Paya ho Anabana tadi bhikwe bhavita bhulika da Bhikwe anomya uchitaro anabana tadi anabana sada tadi badango bhavita bhomya dishita Bhulika da jima miyaswa lila jame soya
Sadaro tadi badani tadi badante ya liwa dogo priburindi pizong zija lego yi. Anabana takure gani salaita tadi badan liwa akong lo pibizong ne. Yasabia hojaro mudo anabana tadi tota badoda. Alo shafu biro lila zija mare.Pahiro saatin tebiro hora gara mahadaripatan taudangu tebi hor. Ini menegeng taripatan libalu upang pawin biro hanya nyiji cedombo pyobjaraha. Anapanadri taudangu kukawi pahiro pyobjara pshepare. No? Erajang alondaya tambo cimare taudangi naku dikane pahiro hanya nyiyo hipilai.Anabanadri dekhu pwara ne be apa dia terlalu. Tadi bilang liva agak low biru, kuna punya biar biar aku biru lah. Orang mana? Kaya nubadana ne sare, kuna nubadana wenare, duka duka. Aite jaga ne noda wenare, seida nubadana. Erari ye, cecen cecen go sure, dema nubadana. Dilo mana?Tapi yang ini alam dua lagi. Di lor, di kene nenekhen, di tuye, leksha, amat di nenekhen leksha aku. Saudara saya selusi, saudara debya dah kere, jobya dah kere, lekhna, tumbah, anisa lekhna, gu, mantadi phone, mamin, anisa lekhna gu.Tadi sura series adan lagi mienya. Ada adan lagi mienya dek mienya. Apa yang paling piang? Juga biru. Cia men. Paling piang belu jim le. Rice pola rali gu mienji. Biru ma. Piang dua ram mienji. Dada bay. Nada ku pola me. Nada ka piang dua me. Dada bay. Hello apa yang mienya? Jadi dua jen piang biru. Naga ciri lo. Miena ye. Ada bahcen oleh.Anisa lekhana tene, hala. Now, dudiyara. Dukha lekhana gudha. Iriya bokhone. Dali madha. Dukha lekhana gudha. Iriya bokhone. Thayne amuya libyo.Kukolong tangkain darah dan naik wajah. Tajemi, nasau jemi, dicolek dolong lejemi di lobi ni dah mula. Apa melo tajem, sauceh, lele yang jenah lesro, thayne akai maripon. Abaina pati pilenata, semabya dima, ni se. Era aku pihok biasin le dua jam balu tu, jalai.Thaynagaan ni yalai dhane, ni se de dhangha, chak. Ya ni lo bhima miyano, eh omay, ya de dhanje kha, babi, eh de chay, chak. Eno bhandung ni ra lelo sulo. Iriya bodhi, biyaong biyaong biro, dhukha lekhana gu, phong ni ja. Tita bhoteya. Iriya bodhi, khana khana biyaong jen ha, dhukha ye dhanje gu.Makanan itu iria bu, piang lah. Iria bu, piang lah yang jendih de, duka lekna bu, punda parer. Ira jang iria bu, ma piang mana polare duka, saisuwa. Polare duka gu saisu sura guna biar aline, namu sura. Duka, senyai jendah gu lesu lu jamé, biro. Duka wira nama wina do parer. Tanya mi kuah.Tanya kau yang kau mahu, punya lah tanya mu kau bunyi mah. Saya sekarang ayah sekarang ada, lihat yang kami ni di sini tanya kau deh li. Ibu mah tanya tanya orang punya, dia dua kali jauh. Dang so kau lekor, halum jauh bi, we mau di eri bayar aku. Tanya kau siapa, yogi tu je, we mau di dia. Hello, hello saya biar doa lah, hello mahu apa?Eri doka gu sai bi, naik bi lo, shuba. Pa cang di doka bodale, cang sya.
Mesia periga jangan di ni ama wenama. Di suffering sore, di sensation dekua, bayalah sya. Mereka lebih dari lima ya bapil, unbalance. Hanya menyibu jauh dalam bola. Ari hanya menyiri tipu muka bagol, pada bagol, pada besaya. Ada yuda dah punya dah mulai. Tidorelu. Dan besaya berikannya sudah di luar doa mana. Nama rumah berisirnya bi, besaya berikannya elu dila. Erejang dudiaga barele suro. Dukha lekhana go iriya boga phone. Erejang dukha lekhana saise suzu shubo ya iriya boga biang bene dukha wirena go sai shuba namho. Dukha nai gaindo dhoda go sai yu shuba. Dukha wirena nai gainde dhoda go shuyin eri dhoda shunyin dhoda shima. Dukha lekhana bapil. Kongoji, telame, no? Menega biogera, anada. Anada lekhana, bajau matindale, ganna phone. Papole? Sankhe dangjira, no? Sankhe dangjira, bapil, ganna phone. This is a building. Bale, so, chongji, pongji nide. จ้องขอเราเปลี่ยนเนี่ยเปลี่ยนมาที่ดีแท้ๆรอยัลเบลิชเพิ่นเลยเนี่ยเอาเตะนี่တော့บ่เพิ่นฮาวส์เพิ่นควยฤจองนี่เนี่ยถ้าอยู่ดีจ้าฤแท้ๆซูเพิ่นดาดาเลยไอ้นี่นำเมริกูไม่จีบยอกีรู้ပြောฤจาไปดาปัญญาเนาะบ่จีบเลยอศีเตยอ่ะ ชินเนี่ยก็ตันเยติโอเคเยด่าเวไอ้แลด่าเวจ้องแลด่าเวนอกซ้อไอ้ตาโซแลด่าบาเวเนาะตันเนี่ยติเนี่ยโอเคกูเมียนๆบาเพลอศีเตียไอ้นี่ตันจ้องนี่ตะช่องนี่ตะช่องนี่อสิทธิ์สิทธิ์เตตาฤตะช่องนี่ตะช่องนี่อสิทธิ์สิทธิ์โอเคฤตะเคสิตะเคสิอดีตสีธาฤอสิทธิ์สิอมมาเมียนตั้วเองอสังเคยี้บาเพล Eri solid di gu, pepshau buyan dua, dadi gu, ti si kui shua me, gu kui dah dah garo, dah lima be sidir, no, mian ti si kui je, dah segu wujana dah lama bo, jadi si solusi, toda wujana dah lama bo, dadi, biasi ni beridai, hola, segu dah toda dah ganah dah dilu lama, no, dah tu surala, tu tu boleh, tu tu ani, tu tu boleh, kata boleh lulu, ya. ตัวตัวใดนี่ต้องดูตัวนี่ดาวดาดุขตัวตัวนี้กูว่างั้นตัวผมเห็นลูกมาย่าดาวอันนั้นดาวดูตัวผมป่ะฮัลโหลเอเรจ่าอันนี้ซะดุขะอันนั้นดาสุดอีเลขนาต้องเจ็บนี่ซะเลขนากูตันติดีพ้องเนี่ยตันติดีเปียต่ออุดยาเบียชูบะดุขะเลขนากูอริยาปุ่งพ้องเนี่ยดุขะเลขนาเทนละอ่อง อริยาภูมิไม่เปลี่ยนไปเนี่ยปอนี่ได้ทุกข์ก็ใส่อยู่ชุบอนันตลักษณะก็กนะพ้องเนี่ยอนันตลักษณะเทนละอ๋อไอ้นี่กนะဆိုတဲ့အစံခဲထဲမှာဝင်နေတဲ့ဓာတ်အမျိုးမျိုးကိုခွဲချမ်းစိတ်ဖြာ၍ရှုကြပါလို့လက္ခဏာ၃ပါးနဲ့ဖုံးလွှမ်းခြင်း၃မျိုးရှုွက်၃မျိုးကိုပြောပြီးတော့ဒုတိယနေ့ Start to sit in the cross-legged position. Kanago Pyongyang Gali. Maybe not Kanago Swet
Shuk tay matane. Relax, but a lot. They don't do that. Pya-pya la-la. Force ma bivene, ma manlishu. Anabana ni leva, alam din ja bivi. Ujaya ga salu, ya ware. Vahiro lene, tenyan lodi garo. Tenyan lodi garo. Nadi ke ga, nadi vya, eri niyama focus lopa, focus se paya, tip of nostriva. The check khao de, no? Nao majaage ko check khao ma. Ko check, miyam miyam khao bhura ma miyo ne no. Tu chenli ne tu khao ma. Yaga saiko, vidaraga saitu, biyauna. Dodago, vidadodado, biyauna. Moha gulebe, vidamoha saitu, biyauna. Elu, saye, biyaule jini gulebe, dinjanu, komabo. Sanda Dibri, the account they are, say young legend, say a dumbo midding yinny. Eradigo kitchen at Sanda, bien bien piavia. Shijayame, Sanda Dibri. Pigeon at Sanda. Shine yone, long long they will pitch in it, pitch in it, pitch in it, sacro celebi, weba. Pitch in our sacre, eleven. Tell me, me, she, say that, divi. Sandana say, Tetan la vida, no bema. Wiria, Tetan da. Wiria, so that we are. We rasa la ye yin do sik nyong da la ye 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 sai na da la ye ye tin tin ye sai pen ban da la ye ye tin tin ye sai ehi loka ye a che ni a khe khe a ya ya ye ye tin tin ye sai pye me so de sai myo ko wiriya Uriyaga, Jiga, Pine, Uriya, Dibri. Now, you may any Uriyadi, Pinya, Mabada, Uriya, Mew, Pike, Singan, Dor, Dosura, Mew. Naga, Pay, Mabare, Sligo, Pene, Masloni, La Mew, Pitan. Eraya. Chao Jo Kansu Mama. We van seize it, the man we say ya so that Nyam Yu live ship. Eri Nyam Yu go up. Binya, the Maho, we man that look cover. We mothers are Susan sees it. Susan sees it, Binya Galebe. Maybe a long under Kuloma, Osunia. Erago. We manda dibri. Siyaro gura, diri gudek dhu jiri, jiga sobi,
ဒီကူဒီပရိခေါ်ကြတယ်ဘုန်းကြီးတို့တပည့်တွေလည်းကိုယ်ကိုယ်ကိုဒီပရိခေါ်လို့ရတာပဲအာကြည့်တော့စံတအင်အားကောင်းသောစိတ်ဓာတ်ရဲရင်သောဝရိယသက်တန်သောစုရသောပညာဒီလေးချက်သာရှိယောဂီအဓိပတိဘောအာလုံးအဓိပတိတက်တယ်စိတ်တတ်တယ်ဘဝတန်ဖိုးစိတ်တတ်ရဲ့တန်ဖိုးကိုအာလုံးမြင့်တယ်နော်အပ်ဂရိတ်ဆိုဂရိတ်မြင့်တယ်ဂရိတ်ဒေါင်းမလုပ်ပါနဲ့နော်သင်္ကြန်ဆိုတော့အဟောင်းကိုထားခဲ့ပြီးအသစ်တို့ပြောင်းဘဝဟောင်းကစိတ်ဟောင်းနေဘဝတည်းတစ်ခုအပြောင်းမှာလိုက်ပါမလားနဲ့နေရတော့နေဟောင်းမှာနှုတ်ဆက်ခဲ့စိတ်သစ်ဉာဏ်သစ်အတွေ့အကြုံအသစ်တည်းနဲ့ဘဝသစ်ကိုတိဆောက်ကြအာရမ္ဘတနိကမထယုံဇထဗုဒ္ဓသာသနိဒုနာထမေစုနောသေနံနလာကာရံဝကုံစရောဗုဒ္ဓသာသနိအံ့ဘွယ်ရှိပြဂုံအင်္ကာရီနဲ့စုံလင်းစွာတည်ထောင်ထားတဲ့ဒီဘုရားသာသနာတော်မှာအာရမ္ဘထကိုယ်ပဲစတဲ့ရဲ့ပြင်းပြအထုကြကုန်လို့ယုံစထကိရိသာတွေကိရိသာဆိုတဲ့ရန်သူတွေနဲ့ယင်ဆိုင်တိုက်ပွဲကိုဆင်နွှဲကြကုန်လို့နေကမထကိုယ်တန်တန်ဂိမ်းဝတ်တဲ့စိတ်ယုံမာတွေကိုနှင်ထုတ်ကြကုန်လို့ဒုနာထကိလေသာတွေကိုချေမှုန်းကြကုန်တော့ကုံစရောဆင်ပြောင်ကြီးသည်နလာကာရံကျူအိမ်ကလေးကိုဒုနာတိယထနင်းချေဖြစ်စည်းသလိုပဲမေဇုနာသေနံသေမင်းရဲ့စਿੱတ္တလို့ဆိုရတဲ့ကိလေသာအစုအဝေးကြီးကိုဒုနာဒသင်တို့တန်တမ္မာတဇမမကြအောင်ခြေမုံကြကုန်လုံးမြတ်စွာဘုရားကိုယ်တော်မြတ်အပိစကား mental encourage moral encourage လိုပါတယ်စေရခွန်အားဓမ္မကိုကြားရမှာတူပွားပရတော်ဘောတာပစ္စည်းလို့စာပေမှာပြောတယ်ဆရာသမားတို့ထံကဟောကြားသင်ကြားဥချမှုအာရုံသောယောဂီသူတော်ကောင်းတို့ရဲ့အာထုတ်တဲ့အခါသရဝရိယအတွက်အာကောင်းသောအထောက်အပံ့ဖြစ်ပါတယ်ဘုန်းကြီးတို့ဤယနေ့အကောင်းကောင်းအထောက်ပံ့ပေးပါလေစိတ်အားဝိရိယအားစန္ဒအားပညာအားဆိုရင်ဒီအားလေးပါနဲ့အဓိပတိတက်ပြီးတော့အားလုံးဘဝအတွက်အနိတာရအယယူကြပါဘဝရဲ့နှစ်သာရကိုရအောင်ယူကြပါ
यकु लो तड़ी बटन सो बीरो ठोले वेले को सने रे जा अदम छा मी लो ती ले हा टंबो टेपा अमी वागांग आ सा ठोटे अच्छी मा मी वागांग आ ठोला रे ठू कलिंग ठोले ने सा ठोपा वारगु निगों छोड़े नौ सौ नीम थोली ने छोमला उली ने छोमला मम्यो ने एरा मुई का साई धीरे थी थोली उली हा मुझे मना थोड़ी विनी रा दी मक्का मिलो आलो दिल्ली रे हा चीनी चीनी फिको สนิทจะตติปัญญาเนี่ยอต้องฉะไล่ได้อาคาดิถั่วลิวินเนี่ยดิกรณีตําโพตึกล่ะเออแล้วจะตติเนี่ยไม่ชูมิลูกชีนี้ผิดกုံเนี่ยดีอานาปานะโกดิกรณีตติเนี่ยชูไล่ต่ออาลมโพตันล่ะดาตําโพชื่อเนี่ยถั่วลิวินเนี่ย တမောရှိတဲ့အသက်ရှင်ခြင်းမှာဒီပေါင်းတရားကာလကြောင့်အသက်ရှင်စေကမူဓမ္မကိုမမြင်သူတို့ရဲ့အသက်ရှင်ခြင်းဒီအချိန်ဤပဲဓမ္မကိုမြင်ပြီးအသက်ရှင်ရင်တမနဲ့အသက်ရှင်လဲတံဘိုးရှိပါတယ်လို့ရဘုရားဘိကြရမူသည်အားလျော်စွာအားလုံးဓမ္မကိုသိတဲ့ထွက်လီဝင်လီတဲ့အသက်ရှင်ဖို့အားလုံးကြိုးစားကြအမေ माधुरी बनाना तो ये काया अनुपदना गामा दडोवा अददडी दडोवा बददडी ठली वली बमा तडी ने कक्का भी रो सुमा तो दी गांवा रातांवा अदो बदो दीघं रथं अदी बदी दी बजाना कच्चा जा खी शीली फिने लगे ए चारा शीरा दी ने मियाँ लाई वो लेगा टोलो अच्छे टोलो मिया लगे टोरो म्या म्याने तदी अदी थी ठले वोले को म्या लाई तबा गाया बड़ी दावेरी आधा दे दामी दी देखड़ी तबा गाया बड़ी दावेरी पादा दे दामी दी देखड़ी ठले वोले ई ऐसा अल्ले ऐसा बाउंजे लोग तेंशा और शुवा अले वले ऐसा अले सों तो जे लोग मी आओ शुमापा ऐसा बेमासा मले ठीरे नियाली मावे अले को ठीरे निया मावे सोंगले बे ठीरो निया मावे ना जा नदी बियाने अले वले ने ठीरो निया को पुतना ठाना ဖုတ်ထာဌာနဖုတ်ထောကာသဒီစလုံးနေနဲ့အထကထာတိဃာတွေမှာသုံးပါတယ်ထို့ဤသောနေရာမှာပဲစတိတာထိခြင်းရဲ့အဆုံးသတ်တာ
ไอ้2คู่ญาติอเลดาโกเซ็นเสร็จมั้ยเปสัตว์มีออกล้วยละไม่ใช่ออกชูออกมาไอ้นี่ပြောกันได้อสิเซ็น300ตะคู่สีตะคู่สีสนิทญาติเด็ดๆเด็ดๆลาลูกစိတ်ကိုယ်တတိကထိမှုဘဘမိအောင်ချီနှောင်းထားနိုင်လိုက်ပြီဆိုလို့ရှိရင် stability ငြင်တဲ့ချင်းဟာအလိုလိုဝင်လာဝင်လာတဲ့တို့တည်ငြိမ်မှုကိုသမာဓိလို့ခေါ်ပါတတိနဲ့သမာဓိအားကောင်းလို့မြဲလာတဲ့အချိန်ကာမေစန္ဒာတိကာမဂုဏ်ကိုတောက်တပူပန္နာပြဘာရစိတ်ညစ်တာတွေမကြည်နက်တာတွေထိနာမိတ်တာအိတ်ချင်တာတွေငိုက်တာတွေဩဒိသစိတ်ပြန့်တာကုတ်ကုဆပူပန္နာဝစီကိစ္စဒုလောဒုလောဆုံးဖြတ်မပေးနိုင်ပူပန္နာတွေတွေးဝေးတာဒါတွေကိုနိဝရဏခေါ်တယ်ပညာဉာဏ်ရဲ့အစိတာတွေနိဝရဏနိဗ္ဗာန်ကားပေါ့ရဲ့အပိတ်ဆိုနိဝရဏအဲ့ဒီနိဝရဏတွေကိုတတိဝရိယသမာဓိတို့နဲ့ဖယ်လိုက်နိုင်ပြီဆိုရင်လေစိတ်ဟာကြည့်ပြီးတော့အေးလာအဲ့ဒါကိုမာသရိပရဏတ်အာနာပါနဆိုတဲ့ကာယနုပါဒနာတဲကအာနာပါနဆိုတဲ့ဒီအခန်းမှာနံပါတ်4အချက်အနေနဲ့မြတ်စွာဘုရားကဗသံဘယံကာယသင်္ခါရံအတ္တသိတာမိတိတကတိပတ္တမယံကာယသင်္ခါရံပတ္တသိတ္တမိတိသက္ကတိဤသို့ခေါ်တော်မူပါれကာယသင်္ခါရံကာယသင်္ခါရကိုပတ္တမယံတော်ငြိမ်းချမ်းစေလျက်အတ္တသိတ္တမိပတ္တသိတ္တမိထွက်လေဝင်လေကိုရှုဆိုင်မယ်ဝရိယသတိသမာဓိတို့အကောင်းလို့စိတ်ရဲ့အနောက်ရှေ့နိဗ္ဗာန်၅ပါးလွင့်စင်သွားတဲ့အခါဒီစိတ်ဟာငြိမ်လာငြိမ်လာငြိမ်သောငြိမ်သောစိတ်နဲ့တွဲဖြစ်တဲ့ထွက်လီဝင်လီဟာလည်းပဲခွေးရှူတဲ့ထွက်လီဝင်လီလိုမျိုးကြီးတွေရှူတဲ့ထွက်လီဝင်လီလိုတောင်ပေါ်ပြည့်တက်သွားတဲ့လူတယောက်ရဲ့ထွက်လီဝင်လေလို့ရေအောက်ငုတ်သွားတဲ့လူတယောက်ရဲ့ထွက်လီဝင်လေလို့ပုံမမှန်တဲ့ထွက်လီဝင်လေမျိုးမဟုတ်တော့အလုံးငြိမ်းချမ်းသောအလုံးတည်ငြိမ်သောထွက်လီဝင်လေဖြစ်လာအဲ့ဒီထွက်လီဝင်လေကိုသတိပဋ္ဌာန်မှာခေါ်ထားတဲ့အခေါ်တစ်ခုကကာယသင်္ခါရခေါ်တယ်ကာယသင်္ခါရဆိုတဲ့ဒီထွက်လီဝင်လေဟာဝရိယသတိသမာဓိပညာတို့ကြောင့်ဝရိယသတိသမာဓိတို့ကြောင့်ဖေရှားထားပြီးတဲ့နိဝရဏတွေရဲ့အကျိုးဆက်ငြိမ်ပြီးတော့ငြိမ်လာတာဘာသာမယံကာယသင်္ခါရံငြိမ်ချမ်းသောကာယသင်္ခါရအေးချမ်းသောထွက်လေဝင်တည်ငြိမ်သောထွက်လေဝင်ခြေကမှာအဲ့ဒီအနေထားကိုတော့ယောဂီတွေလက်မလို့တန်းရယူစေခြင်းပါတယ်တတိတတိနဲ့ရှူတယ်ရှိုက်တယ်နေ့အတူအရှိတူတိုင်းတူရင်တူတဲ့အတိုင်းရှည်ရှည်တဲ့အတိုင်းမှတ်တယ်သုံးထွက်လေဝင်လေအစအလယ်ဆုံးသုံးချက်လုံးကိုမိအောင်ယူတယ်အဲ့ဒီနောက်မှာထွက်လေဝင်လေဘာဖြစ်လာငြိမ်ပြီးတော့ကြီးပြီးတော့အေးလာ
ငြိမ်ပြီးတော့ကြည်ပြီးတော့အေးလိုက်ပီတိလာပတ္တတိလာအဲ့ဒီအချိန်ဝင်လာလိုက်ပီတိဆိုကိုရောစိတ်ရောပေါ့ပြီးတော့တက်လာပတ္တတိဆိုရင်ကိုယ်ထဲမှာလည်းပဲဒုက္ခစိတ်ထဲမှာလည်းပြိမှန်းခြင်းမရှိတော့ကိုယ်စိတ်နှစ်ပါးဘာဖြစ်ငြိမ်သွားတာကိုပတ္တတိကိုယ်ရောစိတ်ရောပေါ့လာတာကပီတိအဲ့ဒါအာနာပါနရဲ့စတုထအဆင့်ရရှိလာမယ်အာနာပါနတတိအာနာပါနကမ္မထမ်းမှာစတုထအခြေအနေမှာရရှိလာမယ်အကျိုးကျေးဇူးဖြစ်ပါတသက်လုံးအချီးနီးရှူပြစ်တဲ့ဒီထွက်လေဝင်လေအကျိုးရှိရှိရှူမယ်ဆိုရင်အဲ့ဒီအကျိုးကျေးဇူးတွေရမှာပါပတ္တံဘယံကာယသင်္ခါရံထွက်လေဝင်လေကိုငြိမ်ပြီးငြိမ်သွားတယ်ကိုရောစိတ်ရောပို့ပြီးတော့ကြည်ပြီးတော့အေးလာတဲ့အဆက်လောက်ရရဲ့ထွက်လေဝင်လေဟာအချိန်နေပြောင်းသွားပြီအဲ့ဒါထွက်လေဝင်လေရဲ့သင်္ကြန်ကြာခြင်းပါပဲဒုက္ခလက္ခဏာကိုဣရိယာပုတ်ဖုံးတယ်ထိုင်နေတဲ့အမှုအရာဟိုပြောင်းဒီပြောင်းဟိုလိုဒီလိုပြောင်းခဏခဏပြောင်းလဲခြင်းဒီဒုက္ခလက္ခဏာပျောက်ွယ်သွားတယ်ပေါ်လာတဲ့ဒုက္ခကိုစိုက်၍ရှုနိုင်အောင်ရှုပါဒုက္ခလက္ခဏာကိုစိုက်ရှူရင်ရှူရင်ထိုဒုက္ခပြတ်သွားရင်မူလကမ္မထံပြန်ကတ်တာထိုဒုက္ခကြောင့်ဒေါမနတာဖြစ်ရင်လည်းထိုဒေါမနတာကိုပဲရှူပါဒေါမနတာပြတ်သွားရင်မူလကမ္မထံကိုပြန်ကတ်တာစိတ်တည်တောင်းငယ်မှာလွတ်လိုက်တဲ့စွန်လိုပဲကျိုးရှိသလောက်ထိုးဆောင်ဟာတက်ပါမယ်ကိုမြင်ဘူးရောက်ဘူးသလောက်စိတ်တည်ပြေးသွားလိမ့်စိတ်တဝိခိပခေါ်တယ်အဲ့ဒီစိတ်ရဲ့အပြင်ထွက်လို့တွေးတောတာတွေကိုလည်းရုတ်တရက်တတိလွတ်လို့အပြင်ကိုစိတ်ပြေးသွားမိရင်တတိနဲ့အဲ့ဒီစိတ်ကိုပြန်ထိန်တွေးရင်တွေးမိတယ်ပေါ့ကြံရင်ကြံမိတယ်တွေးတယ်တွေးတယ်ကြံတယ်ကြံတယ်အဲ့ဒီအတွေးအကြံတွေပ
ပြောက်သွားအောင်သူ့ကိုလည်းမှတ်ပလိုက်မယ်အတွေ့အကြံတွေရက်သွားတယ်လေမူလနေရာကိုပြန်ပါရတာလားရတယ်ပေါ့အချင်းနဲ့အချင်းနဲ့ရတယ်လို့ပါရတာကိုသွားပြီးတော့မပုတ်ဘူးတိတ်ခံပြီးတော့ရတာမှမယင်မယင်နဲ့ရတာပြောက်သွားပြောက်သွားပြီးပြောက်သွားပြီးလို့ဆက်မှပြီးရင်မူလကမ္မထာကိုပြန်ကြိုက်တာ အဲ့လိုတို့ဘိုက်ကနာသလားဘိုက်ကိုမမှတ်နဲ့နာရမှာခါနာသလားခါမမှတ်နဲ့နာရမှာဒုဒါသလားဒုမမှတ်ဘူးနာရမှာနာရနာရနာရနာအန်တီဒစ်ဒစ်အပီးယားပြတ်ကွယ်သွားတဲ့အတိကွန်တెంပလိတ်ဘောဆင်းရဲသုံးသပ်ပါ အဲ့ဒီနာရီပြောက်သွားရင်မူလကမ္မထံကိုပြန်ကတ်တာမူလကမ္မထံမပြောက်စေဘူးတွေးမိရင်တွေးတယ်တွေးတယ်မှအတွေးရရင်မူလကမ္မထံပြန်ကတ်တာခန္ဓာဘိုင်းနာပေါင်းနာနာရယ်နာရယ်နာရယ်မှတ်မယ်နာရပြောက်ရင်မူလကမ္မထံပြန်ကိုက်တာ အိတ်ချင်သလားအိတ်ချင်တယ်အိတ်ချင်တယ်လို့မှတ်မယ်အိတ်ချင်တယ်စိတ်ပြောသွားရင်ဘူလကမ္မထံကိုပြန်ကြိုက်တာနာရဲမှာကြားသလားချောင်းဆိုးသံကြားသလားကာသံတွေကြားသလားဆက်သံတွေကြားသလားချောင်းဆိုးသံကြားရင်ဘယ်သူချောင်းဆိုးတယ်လဲ ဘာဖြစ်လို့ချောင်းဆိုးရတယ်လဲဆိုတာကိုအဲ့ဒီအထိမသွားပါနဲ့ကြားတယ်ဒီလောက်ပဲမှတ်ပါချောင်းဆိုးတယ်လို့မှတ်ရင်ဟိုလူစီရောက်ပါတယ်ကိုအတွေးကြားတယ်လို့မှတ်ရင်ကိုနာထဲမှာပဲကိုအတွေးနေတယ်အဲ့ဒီရှုပ်ွက်အားလုံးသတိပြုရမယ်ချက်ပါဟတ်ချိုးလို့အတန်ကြားတယ်ဘသူဟတ်ချိုးလို့တလဲလို့မတွေးပါနဲ့ ကြားတယ်လောက်တယ်မှတ်ပါကိုနာတယ်မှာအချိုးပြောက်တယ်ပြီးရင်မူလကမ္မထံပြန်ကြိုက်တာကားသံနေကြားသလားကားရီလို့မမှတ်နဲ့ဘာကားရီလဲလို့ဆက်မတွေးနဲ့ဘာဖြစ်လို့ဒီလောက်မောင်းသလဲဘယ်ကနေဘယ်အထိမောင်းနေတာလဲမတွေးနဲ့ကားသံလို့တောင်မမှတ်ဘူးကြားတယ်လို့ပဲမှတ် ကြားတယ်ကြားတယ်လို့မှကြားတာတွေရပ်သွားရင်မူလကမ္မထံကိုပြန်ကြိုက်တာအဲဒီကူပြောတဲ့အထဲမှာသတိပဋ္ဌာန်၄ပါးအလုံးဝင်ပါတယ်အာနာပါနတလုံးကိုပွားများခြင်းဖြင့်သတိပဋ္ဌာန်၄ပါးစလုံးဝင်တယ်ဆိုတဲ့ အာနာပါနသတိသုတ်တော်အယအယနေ့အာထုခြင်းဟာတော်လုံလောက်တဲ့ကျင့်သုံးခြင်းဟာအတော်လုံလောက်တဲ့နေစနစ်ကိုရကြပြီဖြစ်ပါတယ်။ဝဒဘဂုံဘိယထာဖုတ်တိတက်ကေဂိမ္မာနမာတိပထမသမိန်ဂိမ္မေ တထုပမံဓမ္မဝရံအာဒေသိနိဗ္ဗာနဂမိပရမံဟိတာယဣရံမိဗုဒ္ဓေယရဏံပဏိတံဣတိနာသစ္စေနာသုဝတိဟောတုတတကတောရှိဘုရားတုကဲ့သို့ကောင်းကောင်းကြီးကြွလန်းတော်မူလာတဲ့ငါတို့ရဲ့ဘုရားရှင်ကိုယ်တော်မြတ်သည်ဂိမ္မာနံလွေလာတို့တွင် ပဒမသမိန်ဂိမ်မေရှေဥဝဇအနွေလဖြစ်ပေသောမသိအတကူတဲ့အလတကူမှာဖုသိတကေပွင့်သောဖူသောသီးသောခက်ပြအဆုံဆုံးရှိတဲ့ဝဒဘဂုံမေတောအုပ်ကြီးတစ်ခုလုံးသည်သီးသီးကောရတာကျက်သည်ရှိလို့တင့်တယ်နေလေပြီးတကဲ့သော
တထုပမံသတ္တအနက်၂ချက်စုံစွာထိုတောအုံနဲ့ဒူသောပုံပမာရှိသောတထုပမံသီလသမာဓိပညာသုံးပါးလုံးစုံစွာထိုတောအုံနဲ့ဒူတဲ့ပုံပမာရှိသောတထုပမံသုတ္တဝီနိပိဓမ္မစုံစွာထိုတောအုံနဲ့ဒူသောပုံပမာရှိသောဓမ္မဝရံသုံးပုံပိဋကတရားမြတ်ကို အာဒေသေယိကရုဏာရှိရှုဟောကြားတော်မူခဲ့လေပြီဘုဒ္ဓေဗုဒ္ဓရှင်တော်မြတ်၌ဣဒံမိယရဏံယရဏဟုသိသာယတုံးဤဂုံရပောင်းသည်လိပဏိတံထုကေမုံမြပါပေ၏ဘုဒ္ဓေဗုဒ္ဓရှင်တော်၌ဣဒံမိယရဏံအယံမိယရဏဘာဝဣယရဏဤအဖြင့်နှစ်သက်ဖွယ် ကောင်းတဲ့ဂုဏ်တော်အပေါင်းသည်ပဏိတံဒုက္ကေမုံမြပါပေ၏ဣတိနာသစ္စေနဣသောအနှုတ်သံဖော်ထုတ်ပြန်၍ဟောမဇ္ဇဆူရတဲ့ဤသစ္စာစကားကြောင့်သုဝတိဟောတုတတဝတတွေချမ်းသာကြပါစေတည်း သေရကုဘုရားတက္ကသိုလ်ရဲ့သင်္ချံတတိပဌာန်ဒုတိယနေ့ရဲ့နန္ဒခင်ပထမပိုင်းဣမာနာပြီးတော့ယနေ့ခင်ဒုတိယပိုင်းသင်္ချံတတိပဌာန်ကိုအားလုံး၆နာရီမှာပြန်၍တွေ့မယ်သေရကုဆလာဘဘာချမ်းမြတ်သာရရှိကြပါစေ